နိုင်ငံချက်ချက်နဲ့ကျွန်တော်တို့ဒီအောင်ဖက်ကိုစိတ်ဝင်ပါဗျာ 你别打我！哥们， ဒီဘက်မှာနေပြဆိုရရပါတယ်ရေဘောခိုင်နေအားလုံးခိုင်နေရတဲ့ရမှာခိုင်နေစကားနာပေါ်ပဲတာတော့ခိုင်နေကျေးဇူးပြုတဲ့ထိုင်မှာအားလုံးဘာမှမဖြစ်ဘူး
ကျွန်တော်ရအေးချမ်းနေမယ်စီတန်းကြီးစွာဖြင့်ကျွန်တော်တွေကဆန္ဒပြနေရချင်းဖြစ်တယ်ထိုင်ပေးပါ ပြောစကားတော့ထိုင်ဆိုထိုင် အားလုံးထိုင်ပေးပါ မောနာဘီထိုင်ထိုင်မယ် ရတယ်ကျွန်တော်တို့ရဲဘော်တွေကိုလက်ထက်နဲ့တော့မတော်ရဘူးနော်ကျွန်တော်တို့တဲ့စကားနဲ့ထောင်ပေးပါအားလုံးထိုင်ပေးပါကျွန်တော်ငငယ်ချမ်းနေပါပဲ ဆက်တဆွေးနွေးတာပဲကိုဒီနော်ပြီးမပြောနဲ့ โอเคကျွန်တော်တို့နည်းနည်းလေးတောင်းရှိတဲ့လူတွေအဲ့ဒါတော့နေပေးမယ်ချေကျော်တယ် ထိုင်ပါ ကျော်တယ်အဲ့မှာလောချေတကျော်ထားပေးကျွန်တော်လည်းလောချေဆုမယ် အကြမ်းဖက်အေးဆေးပဲ ဆိုတော့မင်းတို့ပြရမှာဒီကကကျွန်တော်တို့အောက်ပိုင်းယူမိတ်ချက်ဖြစ်တယ်တချို့လူတိုင်စီမပြဘူးစီလုံးလုံးနဲ့မပိုက်ကျွန်တော်တို့အောက်ပွဲစီမပါနိုင်ဘူးဟုတ်ပြီလားစကားနားထောက်ပါအစ်တဲ့လောက်ပါရှိမှလူရှိတယ်ညီတိုင်းပဲလူတွေရှိတယ်ထိုင်ဆုံးထိုင်ပေးပါမင်းတို့ထိုင်ကတော့စိတ်ဓာတ်စင်စတက်ကြတယ်တောက်ချီတယ်အချီတယ်တောက်ချီတိုင်းတော့လည်းမရဘူးဒီပြည်မှာမတရားတဲ့ဥပဒေတွေများတယ်အဲ့ဒါမလို့မင်းတို့တာကိုနားနဲ့ထားဖို့လိုတယ်ထိုင်ဆုံးထိုင်ပဲ အားလုံးထောက်ကြရမလားအေးချမ်း လောချေကိုလို့ယူပေးအမတော်အဓိကအားလုံးနားလည်ဖို့ကကျွန်တော်တွေကအေးချမ်းချမ်းငငယ်ချမ်းချမ်းနဲ့ဆန္ဒပြနေတာဖြစ်တယ်ကျွန်တော်တွေကငငယ်ချမ်းချမ်းနဲ့စီကံချီစွာနဲ့ဒါကိုပြသဖို့ကကျွန်တော်တို့ပြည်သူတောင်းရှိတယ်ငငယ်ချမ်းချမ်းနဲ့ကျွန်တော်တို့ရဲ့လိုအပ်ချက်တွေကိုငငယ်ချမ်းစွာဖြင့်တောင်းဆိုရမယ်အားလုံးတပတ်တူလား ဆိုတော့ကျွန်တော်တို့ဟိုတပိတ်ရှိတဲ့နေရာတိုင်းမှာပလတ်စတစ်ချိုးဖပေးပါအဖြေကလူတွေကျွန်တော်ရဲ့တပိတ်တွေကိုဝင်လာလို့မရဘူးအဲ့ဒါခင်ဗျားတို့ရဲ့တာဝန်ဖြစ်တယ်မဟုတ်ကလူတွေများတယ်ဆိုတော့ကိုယ့်တပိတ်ကိုကိုတိချာကြည့်ပါကိုယ့်ဖဲကိုကိုဖိပါဆိုကျွန်တော်အခုချွေးကြော်တန်နဲ့စမယ်အဲ့တိုင်းပဲထိုင်ပြီးတော့ချွေးကြော်ပါပြီးလို့ရှိရင်ကျွန်တော်တို့ဟောပြောတာစမယ်ဟုတ်ပြီနော် ဘိုးချုပ်တီးတူလို့တက်ပြရဲ့ဘိုးချုပ်တီးရုပ်တက်ပြရဲ့ဘိုးချုပ်တီးရုပ်တက်ပြရဲ့ဝီကြီးချန်လို့တက်ပြရဲ့ဝီကြီးချန်လို့တက်ပြရဲ့ဝီကြီးချန်လို့တက်ပြရဲ့စီမဘာနာဝီကြီးချန်လို့တက်ပြရဲ့စီမဘာနာဝီကြီးလို့တက်ပြရဲ့ ကျွန်တော်တို့လိုချင်တာပေါ်ချုပ်ကတိလာပေါ်ချုပ်ရောက်ဘူးလားဆိုတော့ဒီခုနဲ့ရှိရောက်လာတဲ့လူတွေခါနေအားခါနေတိုင်းတာအားလုံးဟုတ်လားမဟုတ်လားထောက်ခါတဲ့လူတွေတဲ့က90စားတွေပြရှိတယ်အဲ့ဒါကျွန်တော်ထားနေမဟုတ်ဘူးဆိုတော့ကျွန်တော်ပြီးဖို့လိုတယ်ဆိုတော့ကျွန်တော်တို့ကတောင်းဆိုမှာပဲကျွန်တော်တို့တောင်းဆိုမှုမရမချင်းကျွန်တော်တို့ဘာလုပ်မလဲတိုက်ပွဲဝင်မလားဆုံးပေးမလားကျွန်တော်ဆက်ပြီးတော့တိုက်ပွဲဝင်သွားမယ်ဆိုတော့ကျွန်တော်တို့လူငယ်တွေဒီတတိပြရှိတယ်ခွန်အားပြရှိတယ်အမတရားကိုမျက်နှာတဲ့လူတွေဖြစ်တယ်ဆိုတော့ကျွန်တော်ဒီတိုက်ပွဲကိုတော့မှမချိုးအချိုးမပေးဘူးဟုတ်ပြီလားကျွန်တော်တို့စစ်စစ်မလားနောက်ဆုံးလားဆိုတော့ခဏဆက်ပြောမယ်ဆိုတော့ကျွန်တော်တို့တောက်ဆမှုမရမချင်းကျွန်တော်တို့ဘာလို့လဲဆိုရှင်ရှိကိုပဲဆက်မယ်ဟုတ်ပြီလားစစ်စစ်တဲ့နေရာမှာခုနပြောပြီးစီလီစီကရှိဖို့လို့တပိတ်စတာပြတော့ချထိုင်လို့မရဘူးစီးနဲ့ကားနဲ့တွားရဆိုကျွန်တော်တို့ဖာနေတိုင်းရတာတွေလည်းစီကရှိပါတယ်ဆိုတော့ထပ်တာဖို့လို့လားမလို့လားခိုင်ဆိုလို့ရှိရင်ထားဆိုလို့ရှိရင်ထားရမယ်ဒါကျွန်တော်တို့ရဲ့တပိတ်စီကဖြစ်တယ်ဆိုတော့ခင်ဗျားတို့အားလုံးတဘောတူလား
เคจุดจบตอนนั้นเขาจะรู้เป็นเศร้าพี่นายบุญที่เขาโดนตบไปเลยวิจิตรโดนตบไปเลยวิจิตรโดนตบไปเลยวิจิตรโดนตบไปเลยที่มาปนาวิจิตรโดนตบไปเลยที่มาปนาวิจิตรโดนตบไปเลยใครตอนนั้นคุยกับที่มาทุบไปเลยตอนนี้ใครตอนนั้นคุยกับที่มาทุบไปเลยวิจิตรโดนตบไปเลยวิจิตรโดนตบไปเลยวิจิตรโดนตบไปเลยพอจะเที่ยวประตูไปเลยพอจะเที่ยวประตูไปเลยพอจะเที่ยวประตูไปเลยวิจิตรโดนตบไปเลยวิจิตรโดนตบไปเลยที่มาบังอาวิจิตรโดนตบไปเลยที่มาบังอาวิจิตรโดนตบไปเลยตอนนี้ใครได้คุยกับที่มาทุบไปเลยตอนนี้ใครได้คุยกับที่มาทุบไปเลยพอเจ้าเจ้าลงชีลาไม่ชิวละแต่ส่วนใหญ่พอเจ้าเจ้าออนไลน์เนี่ยลงชีออกเนาะพอเจ้าเจ้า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 จะได้รู้กี่อย่างกันดีที่ว่าพอเจ้าเจ้าลงชีละจะได้ลงชีละไปเลยพอเจ้ากระดิ่งพิเศษแต่ถ้าว่าพอเจ้าเจ้าลงไม่ชิวตัวขนาดนี้จะรู้สิจะรู้กี่อย่างลงเซเว่นมาหอบชิมบัดนี้เราเนี่ยสูสีพี่น้องว่าแค่เบอร์มีเรื่องกันเลยผมมาลุเซฮอลชิซิมพิวฮัลโหลapa tahu lagi tu pula apa tahu ni tu pula lekang bo okey mas tunaru kuna tainda bata dekat sisi koki ma tunaru nene le yeji ke ta di ma biasa sa silo ba kamyaro sima lenne khayan ni pa la la kamyaro sima lenne khayan ni pa la la kamyaro sima lenne khayan ni pa la la tunaru krini pi tu pi dari alwa tunaru yo ta ta ne ko ko ai ma thmi sa bi la khe da phit pa de tunaru a chang phe lo ye ta pho tu tayaw ka tan ya khe laမရဘူးတော်မအော်တော့စီကရှိတယ်မအော်နဲ့တော်မကနာလို့ CHTA ကျွန်မရေဖက်ဒီလိုမျိုးကျွန်မရေဖက်ဒီလိုမျိုးကဲဒီလိုမျိုးကျွန်မရေဖက်ဒီလိုမျိုးထိုင်ပဲစီကရှိတယ်ထိုင်ပဲကျွန်တော်တို့ AC ပါပဲ AC ပဲနော်ဘာမှပြဘူးကျွန်တော်တို့လည်းမှာကျွန်တော်တို့ရလက်လက်မပါဘူးသူတို့လည်းဘာမှမတုတ်ပြန်ခဲ့ဘူး Okay AC ပဲကျွန်တော်တို့လည်းမှာဒီမှာစေးဝါးတွေနဲ့အပြည့်ဝရှိတယ် AC ကျွန်တော်တို့တွေကငငယ်ချမ်းချမ်းနဲ့ပဲကျွန်တော်တို့တောင်းဆိုနေတာဖြစ်တယ်ကျွန်တော်တို့မှာလက်လက်မပါဘူးမလားမပါဘူးနော်ပါဘူး Okay ကျွန်တော်တို့ AC ပဲငငယ်ချမ်းချမ်းနဲ့ပဲတောင်းဆိုမှုတွေပြုလုပ်သွားမှာဖြစ်တယ်ကျွန်တော် AC ပါကျွန်တော်တို့ရဲ့စကားတွေကျွန်တော်တို့ရဲ့တန်တွေကိုနားထောင်ပေးပါOkay ဟုတ်ကဲ့ပါကျွန်တော်တို့အခုဒီကိုရမှာကွာကျွန်တော်ကိုရနဲ့ကိုလူနဲ့ကိုကြည့်တာပေးပါရွာကိုကြီးတို့ရွာအောက်သားတို့စစ်စစ်ကိုလူနဲ့ကိုထိပေးပါဘေးနားမှာဝင်လာတဲ့စိတ်တယောက်ဆိုရင်မေးပေးပါကျွန်တော်ကြားမှာခုနနီးမျိုးစုံနဲ့ဝင်ရောက်ပြုတ်ခွဲမဲ့နီးပညာတွေရှိလာနိုင်တယ်အဲ့ဒါကိုအထူးတတိပြုပြီးကျွန်တော်မြစ်တာရက်ခံပါတယ်အခုကျွန်တော်ဒီမှာရောက်လာတယ်ဆိုတဲ့ဟာကကျွန်တော်တို့ပို့ချုပ်ကျေးပြောင်းသိမ်းဖို့ဆွေးဆိုင်ပေးဖို့ကျွန်တော်အဓိကတောင်းဆိုနေတာဖြစ်ပါတယ်အဲ့တော့ရဲတပ်ဖွဲ့ဝင်တဦးတယောက်မျှကျွန်တော်တို့အကြမ်းမဖက်ပါနဲ့ကြံတဲ့လူတွေအားတဦးတယောက်မျှကျွန်တော်အကြမ်းမဖက်ပါနဲ့မိဘပြည်သူတွေအားလုံးလည်းကိုချင်းဆမ်းဖက်တတ်ပါနဲ့ကျွန်တော်တို့
ရောစားတဲ့လူမျိုးတွေအားလုံးကအင်မတန်ရိုးသားတယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်တို့လိုချင်တာကျေရုပ်ဖြစ်ပြောင်းရဖြစ်တည်ပါတန်တဲ့ကိစ္စမပါပါဘူးအဲ့ဒါကိုအဓိကနားလည်ပေးဖို့ကျွန်တော်တို့တောင်းဆိုချင်ပါတယ်နောက်တစ်ခုကဒီနေ့ဆိုရဝန်ကြီးချုပ်တွေကိုကျွန်တော်တို့ဒီမှာညှိနှိုင်းဖို့အချိန်ခေါ်ထားပါတယ်ခင်ဗျားတို့7 နာရီမတိုင်ခင်ကျွန်တော်နဲ့လာညှိနှိုင်းပါတကယ်တော့ခင်ဗျားတို့လာမညှိနှိုင်းဘူးဒါခင်ဗျားတို့လူကြီးဘာမှမခံဘူးဒါမညှိနှိုင်းရဘူးဆိုတော့ကျွန်တော်ဒီမှာဆက်ဆောက်ရပါလိမ့်မယ်ဆိုတော့တကယ်လို့ဆက်ဆောက်ပြီးတော့ခင်ဗျားတို့မလာဘူးဆိုရင်တော့ကျွန်တော်တို့ဒီတဲ့ပို့ပြီးတော့ပြင်းထန်တဲ့အားတွေကျွန်တော်ရင်ရလိမ့်မယ်အဲ့တော့တကယ်ပဲခင်ဗျားတို့ပြောတဲ့တောင်ဝင်မှုတောင်ကမှုရှိတဲ့အစိုးရပွင့်လင်းမြင်သာမှုရှိတဲ့အစိုးရဆိုရင်ဒါပြည်သူရှိမောက်မှာကျွန်တော်တို့ကိုလာညှိနှိုင်းပေးပါကျွန်တော်တို့ခုံညှိပေးပါတကယ်လို့ခင်ဗျားတို့တောင်ခုံညှိဘူးဆိုရင်တော့နောက်ဖြစ်လာမဲ့ကျိုးဆက်တဲ့အားလုံးကခင်ဗျားတို့ပဲတောင်ဝင်ရှိမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့တောင်းဆိုချက်ကတရုတ်ဖြစ်ဆိုင်ရေးဖြစ်ပါတယ်ဆိုတော့ကျွန်တော်အများဆုံးလာညှိနှိုင်းပေးပါခင်ဗျားတို့တာလည်းတကယ်ပွင့်ပွင့်လင်းလင်းပဲဒီကိစ္စကိုအကောင့်ထဲပို့ခဲ့တယ်ဆိုရင်ဒီပြည်သူရဲ့ရှိမောက်မှာအားလုံးခင်ဗျားတို့တဲ့လောင်လောင်နဲ့ပြောဖို့ကျွန်တော်အနေနဲ့တောင်းဆိုပါတယ်ကျွန်တော်နောက်ချက်ကကျွန်တော်တို့ပြည်သားတွေကျွန်တော်တို့ကိုယ်နဲ့စုကိုချစ်တယ်ကိုယ်နဲ့ကိုချစ်တယ်တိုးတော့အခြားလူမျိုးစုတွေကိုကျွန်တော်မုန်းနေတာမဟုတ်ပါဘူးဗျာအဲ့ဒါကိုခင်ဗျားတို့သာတော်တိုင်းကြီးကိုတွေအားလုံးလေးစားစားနဲ့ကျွန်တော်ရဲ့ပြောဆိုမှုတွေကိုနားထောင်ပေးပါကျွန်တော်တို့ဘို့ချုပ်တရုတ်စုကိုကျွန်တော်တို့ဆန့်ကျင်နေတာမဟုတ်ပါဘူးဘို့ချုပ်ရဲ့ကတိဝတ်တွေကိုကျွန်တော်တို့အစောကောက်တဲ့ဖို့အတွက်ကျွန်တော်တောင်းဆိုနေတာဖြစ်ပါတယ်အဲ့ဒီအတွက်ဘို့ချုပ်ရဲ့လမ်းစဉ်ဘို့ချုပ်ရဲ့ကတိဝတ်တွေကိုအကောင့်ထဲပေါ်မှုမရှိသေးဘဲနဲ့ရုပ်ထုကိုခုနပြည်နယ်ဆိုရကစွတ်တင်လာတည်ဆောက်နေတဲ့အတွက်လူထုရဲ့သဘောဆန္ဒမပါတဲ့အတွက်ယခုလိုလူထုတွေကဒီလမ်းမလက်ထဲမှာဆုလက်အပြုံလိုက်ရောက်လာတာဖြစ်ပါတယ်အဲ့ဒီခုလုံးရဲ့တရားခံကပြည်နယ်ဆိုရဖြစ်ပါတယ်အဲ့ဒီအတွက်ပြည်နယ်ဆိုရကဒီကိစ္စကိုညီကိုညီနိုင်ရမယ်တောင်းဝင်မှုတောင်းခံမှုရှိရှိလောက်ကိုလောက်ပြရမယ်ဆိုတာကိုကျွန်တော်ပြောချင်တာဖြစ်ပါတယ်let us say come onကျွန်တော်တို့မနေ့ကတော့ကောင်းစီမှာပါထားတဲ့လူတွေအားလုံးရှင်းလာပေးပါကျွန်တော်တို့ဒီမှာဘောပေါ်မဲ့လူတွေအားလုံးကျွန်တော်ရှင်းလာပေးပါကျွန်တော်ညီတော်အားလုံးပြီးလားကျွန်တော်တို့ဒီကိစ္စမရမဖြစ်တော့ဖလဲတိုက်ဖို့တော့မဖြစ်ပါနဲ့အားလုံးတပေါ်တူလားအားလုံးတပေါ်တူလားအားလုံးတပေါ်တူလားကျေးဇူးတင်ပါတယ်ဆိုတော့လည်းဆိုကျွန်တော်တို့လက်ပြနေတဲ့တော့ပေးပါခဏလေးကျွန်တော်တို့9 မိနစ်လောက်နားထားပဲဖြစ်လို့လဲဆိုရှင်သူတို့လည်းအပြတ်ပြတ်ပြီးတော့ဖွင့်နေတယ်ဆိုတော့သူတို့ဖွင့်တဲ့တချီတိုင်းသားရဲ့စီလို့ချီအောက်ချီဖွင့်ပြီးနေတာဆိုတော့သူတို့ဖွင့်ထားတဲ့တိုင်းကျွန်တော်တို့တပ်ပါပြတ်ပြီးတော့ဆိုဟုတ်လားတချီတိုင်းလည်းလိုက်ဆိုဟုတ်ပြီဘယ်ဟဲ့မှာနောက်ပါပါရေကားမြောက်ညီတော်များစီလို့ရှိပြီးကဆယ်လေးနာစီစဉ်သွားမယ်တက်ကြည်ဒီကိုမလုံချီဒီကိုများစီလို့ချီတဲ့အားရှင်းနေတိုင်းစီစဉ်သွားမယ်တော့ကြည့်နီဒီကိုများစီလို့ချီတဲ့အားရှင်းနေတိုင်းစီစဉ်သွားမယ်တော့ကြည့်နီဒီကိုများစီလို့ချီတဲ့အားရှင်းနေတိုင်းစီစဉ်သွားမယ်တော့ကြည့်နီဒီကိုများစီလို့ချီတဲ့အားလက်ဆက်လက်ကျွန်တော်ဒီမှာကျွန်တော်တို့ကအကြမ်းဖက်နေရတယ်ကျွန်တော်လူရဲတပ်ဖွဲ့ဝင်တွေကကျွန်တော်တို့အကြမ်းဖက်နေဒီတုံးနဲ့ဘောဘောထိခိုက်ဒဏ်ရာရတဲ့ကြီးတဲ့ရဲဘော်တွေချိရင်
ကျွန်တော်တို့ဒီမှာစေကူတာဖို့အဖွဲ့ရှိပါတယ်ဒုနာတော့ပြီးတော့စေကူတာခံလို့ရပါတယ်ကျွန်တော်တို့ဒီမှာတက်ဆိုင်လူတွေကြီးပါတယ်ဒုနဲ့ကြောင်းသားပြီးတော့ကျွန်တော်စေကူတာမှုကိုခံယူပါဒီကဆိုင်ရရလူတွေကျွန်တော်တို့ဒီမှာစေကူတာခံယူဖို့ကျွန်တော်ဒီညနေပြတ်ရက်ခံချင်တယ်ကြီးရလူကြီးတော့ပြပါကျွန်တော်တို့ကြောင်းသားပြပါဒီချိန်မှာဒီလိုနားနေတယ်။ဘာတန်နေကိုကျွန်တော်တို့လုပ်ထားရမယ်။ကျွန်တော်တို့ဘက်ကမပြီးသေးဘူး။ကျွန်တော်တို့လုပ်ချင်တာကဝင်ကြီးချုပ်တွေကိုလာပြီးတော့ညှိနှိုင်းတဲ့လမ်းစဉ်ကိုကျွန်တော်တို့လုပ်ချင်တယ်။ကျွန်တော်တို့ကအကြောင်းနဲ့အခုချိန်မှာကျွန်တော်တို့တန်နေကိုဒီချိုတန်နဲ့အတုံးပြည့်မယ်။အိမ်စုနာအောင်မယ်။ကျွန်တော်တို့ညှိနှိုင်းတဲ့လမ်းစဉ်မရဘူးချင်းကျွန်တော်တို့ဒီမှာပဲရှိနေမယ်။အားတူပါတူလား။ခုလက်ရှိကျွန်တော်တို့နမစေးခေါ်တဲ့လူတွေဒီရှင်းနားလေးမှာလာပေးပါကျွန်တော်တို့ပြီးခိုက်တန်ရရလူကြီးကျွန်တော်တို့ရဲ့အမပြောင်းနဲ့လာပြီးပြောလို့ရပါတယ်သူကဆွေးမှုကြီးမှာလိုက်ပုံမှာဖြစ်ပါတယ်သူ့နာမည်မဖော်ဝါလို့ခေါ်ပါတယ်သူ့ကိုချိတ်ဆက်ပြီးတော့ဇေဝကုသဖို့တဲ့ဟိုဒီတောင်းခံရပါတယ်ကျွန်တော်တို့ဒီထက်နားမှာပဲရှင်းနေပါမယ်ကျွန်တော်တို့အစင်းကျွန်တော်တက်ဖွဲ့ကနေပြည်တော်ဖမ်းမယ်ဒီနေပြည်တော်နဲ့ဈာတ်မှာကျွန်တော်တိုင်းသားရှိလို့ဒါမျိုးနေပြည်တော်ထက်ရအောင်လုပ်တာကဘာလို့လဲတရားကတွေ့လားဝင်းကြီးချုပ်ပြည်တယ်ဝင်းကြီးချုပ်ကကျွန်တော်တို့နေပြည်တော်လုပ်တယ်ကျွန်တော်တိုင်းသားပြည်ပြောင်းတမင်တက်ခံနေရတယ်တမိုင်းပြခံကဘာလို့လဲဒီတော့မကတဲ့ဒီမှာပါနော်ဝင်းကြီးလည်းပါရဲ့အားလုံးပြည်တော်ကဒီရဲ့ဒီအရေးကြီးတယ်အကြီးကြီးတဲ့ပြောင်းလာတာဝင်ကြီးတောင်းတယ်ဒီမှာလာဝင်ကြီးပြရဆိုတာအမေကကျမမတ်တိုင်းမှာအားလုံးလားအခုလည်းဖြစ်ပြီဘယ်ရှိတယ်ဒီကတော့ဒီကံပြာဒီလိုဟောတဲ့စီစဉ်ကြည့်တယ်တော့ဒီလိုမျိုးကိုနောက်ချက်တစ်ချင်းနဲ့ပြီးထားတဲ့ပုံကိုဒီလိုရဲ့အခုကျမှအိုးဆိုးနေမယ်ဝတ်တန်တဲ့ချင်းကြဖြစ်မယ်โอเคအားလုံးကြည့်လား
那不知道老公了，干好快。 တို့ရေတွေနော်ရေဝေတဲ့ကျွန်တော်ရဲ့ volunteer တွေဒီဘက်ထိရောက်လုပ်ပေးပါတို့နော်ရေဝေတဲ့လူတွေဒီဘက်ထိရောက်ပို့ပါ ကျွန်တော်တို့ရေဝေတဲ့ဖွဲ့လေးတော့အရောက်စီတိုင်းရေလေးပါလေးရနိုင်အောင်ဟိုတက်တီဝေပေးပါပြလို့ရှိကျွန်တော်တို့တောက်ပြီးတော့တဲ့ရေဖူးတွေစီမီစီကာစီစနီချက်ကျွန်တော်တို့အမိုက်တောက်ထဲကိုပြန်ပြီးတော့မှထည့်ပေးပါကျွန်တော်တို့ထိုင်နေတဲ့နေရာမှာရေဖူးလေးတွေဒီတိုင်းလုံးမပြင်းလိုက်ပါနဲ့အမိုက်အေးတွေလိုက်ပြီးတော့မှဝေပေးနေပါတယ်ဆိုတော့တောက်ပြီးတော့ရေဖူးကိုအမိုက်အိတ်ထည့်ပါဟုတ်ပြီလားမချထားခဲ့နဲ့ချထားခဲ့လို့ရှိကျွန်တော်တို့ထားပြီးတော့မှဆွဆွဲလိုက်မယ်မိတော်တွေကစင်ကြီးဆိုးပါတယ်ထိုင်ပြီးမှအရေးယူလိုက်မယ်ဟုတ်ပြီလားဆိုတဲ့အတွက်ကြောင့်လို့ခပြတော့အမိုက်ကိုဒီတိုင်းပဲပြစ်မထားကြပါနဲ့အမိုက်အိတ်ထဲကိုထည့်ပါတိတိကျကျတရလေးလောက်ပါစီဝိုင်းထဲမှာနေပြီးတော့မှစီပီကိုထိုင်ပြီးတော့မှမထွဲပါနဲ့ကျွန်တော်တို့နေပူတဲ့ခါကြပဲမ
တို့ရလဲခါလာပြီးဒီနဲ့ပဲ့ပြီးဆိုဒီကနေ့ကျွန်တော်တို့ခါရတဲ့အရာတွေအချို့အမြတ်လောရှိစေရမယ်ဒီတိုင်းလဲကျွန်တော်တို့တွေဟာလာပြီးတော့မှတက်တက်လာထိုင်နေတာမဟုတ်ပါဘူးကျွန်တော်တို့ရဲ့အမျိုးသားတတ်တူရေးတွေကိုလာပြီးတော့တောင်းဆိုနေတာပါဆိုတော့စိတ်အားမငယ်ပါနဲ့နေပူတဲ့ထိုင်ရတယ်ဆိုတော့လည်းဟုတ်ပြီလားဇီဝတိမရှိတဲ့လူနဲ့တကယ်လို့ကျွန်တော်ထိုင်နေတိုင်းတိုင်းနဲ့အတူတူဖူးပေါချီတဲ့ဆိုလို့ရှိရင်လာပြီးတော့မှဖူးပေါလို့ရတယ်ကျွန်တော်တို့တော့ကြိုဆိုတယ်ဟုတ်ပြီလားဒါပေမဲ့ရှိပြီးသားအထဲလူတွေတော့အပြင်ကိုထွက်မတောင်းဖို့ကျွန်တော်တို့အနေနဲ့ဘယ်လိုပြောရမလဲတောင်းဆိုချင်တယ်ဘာဖြစ်လို့လဲခဏနေကျွန်တော်တို့ဒီစီကပြန်ပြီးတော့မှစတင်တော့မှဖြစ်တဲ့အတွက်ကြောင့်မလို့နော်ကျွန်တော်တို့ရဲ့အဲ့ဒီဟောပြောပြမယ်ကျွန်တော်တို့ဆရာကျော်တီအောင်ကိုဖိတ်ခေါ်ပါတယ်ဆိုတော့အားလုံးပဲကျွန်တော်တို့ကြိုဆိုလိုက်ရကြအောင်โอเคခုလိုပြည်နယ်ရေးအတွက်ဖက်ဒရယ်ပြည်ထောင်စုအတွက်တခဲနဲ့ကိုရီရဲ့လိုလားတောင်းဆိုချက်ဌာနေတိုင်းသားတွေရဲ့သဘောထားကိုပြည်နယ်သူပြည်နယ်သားတွေရဲ့ဆန္ဒတွေကိုလာရောက်ဝိုင်းရန်ဖော်ထုတ်ပေးကြသူအားလုံးကိုကျေးဇူးတင်ကြောင်းပထမဦးစွာပြောကြားလိုပါတယ်ကျွန်တော်တို့မြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့ကလည်းစဉ်းစားဖို့လိုပါတယ်ဒီမိုကရေစီအာဏာရှင်လိုဖြစ်နေတဲ့ကျွန်တော်တို့ပြည်နယ်ဆိုရအဖွဲ့ဝန်ကြီးချုပ်နဲ့စီမံဘဏ္ဍာဝန်ကြီးတို့ရဲ့အမိန့်တွေကိုခံယူပြီးတော့အမှုခံမလားလက်ရှိနေပူထဲမှာထိုင်ပြီးတော့ကျွန်တော်တို့ပြည်နယ်သူပြည်နယ်သားတွေရဲ့ဆန္ဒတွေကိုဖော်ထုတ်တဲ့လူထုတွေရဲ့မြစ်တာကိုခံယူမလားဆိုတာကိုစဉ်းစားပေးကြဖို့ပထမဦးစွာမြစ်တာရက်ခံပါတယ်ဒါသည်ကျွန်တော်တို့တွေဒီခင်ဗျားတို့ဘုံလို့မဟုတ်ဘူးကျွန်တော်တို့ဒီစနစ်ကိုတိုက်နေတာပြည်သူဆန္ဒမခံယူဘဲနဲ့အတင်းအဓမ္မမတဲပါနဲ့အောင်လို့အားလုံးဝိုင်းတားနေတဲ့ဓာတ်ကတဲလိုက်တဲ့အတွက်ကြောင့်မလို့အခုလို့စိတ်ကဲဆန္ဒပြဖော်ထုတ်မှုတွေပေါ်ပေါက်လာရှင်ပဲဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့မြန်မာနိုင်ငံရဲတပ်ဖွဲ့ကလည်းတာဝန်ယူရတယ်ဆိုပေမဲ့မတရားတဲ့မိတ်ဖြစ်နေတဲ့လူထုတွေရဲ့ဆန္ဒနဲ့မညီဘူးပြည်သူနဲ့တူလို့ပြောတဲ့ဒီမိုကရေစီဆိုရဆိုရင်ဒီလိုဖိနှိပ်ဖြိုခွဲဖို့တွေအမိတ်ပေးမှာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်မလို့လူထုတွေရဲ့ဆန္ဒကိုခံယူပေးဖို့လူထုမြတ်တာကိုယူဖို့တော့ကြားလိုပါတယ်ဒီကျေးရုပ်တုကို2018ဖေဖော်ဝါရီလကတည်းကဝန်ကြီးချုပ်တူဦးရဲ့တည်ထားလို့လဲဆိုတဲ့ဆန္ဒနဲ့ရအောင်တည်လာတယ်ကျွန်တော်တို့ပြည်နယ်သူပြည်နယ်သားတွေခံစားတဲ့ပြည်သူဗန္ဒာတွေကိုလည်းဒီနေရာမှာသုံးတယ်တကယ်လိုအပ်တဲ့နေရာတွေမှာမသုံးတဲ့အတွက်ငြိမ်းချမ်းရေးယုံကြည်မှုတည်ဆောက်နေစေကာလမှာဒါတွေကမလုပ်သင့်သေးဘူးဘိုးချုပ်အောင်ဆန်းရဲ့ဂတိကိုတွေပင်လုံစိတ်ဓာတ်တွေပင်လုံနှစ်တာလာတွေပင်လုံစာချုပ်မှာပါတဲ့စာသားတွေကိုလက်တွေ့ကောင်းတယ်ပေါ်ဖို့အရင်လောက်ပါလို့တောင်းဆိုခဲ့ကြတယ်အဲ့ဒီတက်တဲ့အနေနဲ့2017ဇူလိုင်လထဲမှာဒီပြည်နယ်မှာရှိနေတဲ့တိုင်းသားမျိုးသားကော်မတီတွေတိုင်းသားစာပေရင်ကျေးမှုကော်မတီတွေတိုင်းသားလက်နက်ကိုင်ဖွဲ့တွေပြည်နယ်ခြေဆိုင်ရပ်ဘက်ဖွဲ့စည်းတွေပြည်နယ်သူပြည်နယ်သားတွေမှာကမြန်မာနိုင်ငံအတွင်းမှာရှိနေတဲ့ပြည်တော်စုစိတ်သက်ရှိသောတိုင်းရင်းသားတွေမှာတောင်းဆိုခဲ့ကြတာတက်သိရှိပါတယ်ဒါတွေကိုလစ်လီရှုပြီးတော့အများပြည်သူဆန္ဒသဘောထားခံယူခြင်းမရှိဘဲနဲ့အများပြည်သူပိုင်တဲ့ဒီပန်းချမ်းမာကိုသူတို့ရဲ့သဘောထားနဲ့တည်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တွေဒီလိုဆန္ဒဖော်ထုတ်နေရခြင်းဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့တွေဟာရုပ်တုကိုရုပ်သိမ်းပေးဖို့တောင်းဆိုတယ်ဂတိတွေကိုအရင်ဖော်ဆောင်ပေးဖို့တောင်းဆိုတယ်ခင်ဗျားတို့ယုံကြည်ကိုးကွယ်ခြင်းနဲ့ဆိုရင်ခင်ဗျားတို့သက်ဆိုင်ရာယုံတွေမှာရွှေ့ပြောင်းထားပါတကယ်တမ်းပြီးထားခြင်းနဲ့ဆိုရင်ပြည်နယ်သူပြည်နယ်သားဆန္ဒတွေကိုတပြည်နယ်လုံးမှာဆန္ဒခံယူပြီးမှသာထားပါဘာလို့ရင်အခုလိုပဲလူထုတွေရဲ့ဆန္ဒတွေကိုစက်တိုက်ပေါ်ထုတ်နေမယ်ဆိုရင်ပြည်နယ်ရဲ့တည်ငြိမ်ရေးပြည်နယ်ရဲ့ဖွံ့ဖြိုးရေး
ပြည်နယ်ရဲ့စီးပွားရေးထိခိုက်မယ်ဆိုရင်အဓိကတရားကပြည်နယ်ဝန်ကြီးချုပ်နဲ့စီမံဘဏ္ဍာဝန်ကြီးပဲလို့ဒီနေရာကနေပြောလို့ပါတယ်ဒီနေရာကနေတောင်းဆိုလိုတာကပြည်နယ်ရဲ့လမ်းဦးစီးကနေတုံးထူထားတဲ့ပြည်နယ်ဘတ်ဂျက်တွေဟာနိုင်ငံတော်သမ္မတရုံးညွှန်ကြားမှုတင်မြင့်ဆောင်2019ရညှိနေတယ်လို့ကျွန်တော်တို့လွတ်တော်ထဲမှာပြောဆိုဆွေးနွေးမှုရသိရတယ်။အဲ့ဒီအတွက်ကြောင့်မလို့တိုင်းတရားတက်တင်တာမခေါ်ပြည်သူငွေတွေအလဲသုံးစားမှုအတွက်အာခရီလိုက်စားမှုကိုလည်းပေါ်ထုတ်ရေးယူလို့ပေးပါလို့ပြောကြားလိုပါတယ်။ကျွန်တော်တို့တွေဟာဘိုးချုပ်အောင်ဆန်းကိုချင်းမြတ်တို့တဲ့ဘာကြောင့်လဲသူကဂတိတွေပေးခဲ့တယ်သူ့ရဲ့ဂတိတွေကို1940ခုကာလဦးဆောင်ခဲ့ကြတဲ့ကျွန်တော်တို့ရဲ့တိုင်းရင်းသားကောင်းဆောင်တွေယုံကြည်ခဲ့ကြတဲ့အတွက်ဒီဂတိကိုဖော်မာလားဆိုတဲ့အချိန်မှာလောက်ကြံခံလိုက်ရပြီးတော့မှနောက်လူတွေရဲ့ဘိုးဦးစီးလိုမှုပြည်နယ်တွေမှာရှိနေတဲ့တရားဇာတာတွေကိုလက်ဝါးကြီးအုပ်လိုမှုကြောင့်ပင်လုံဂတိကိုတွေကကျွန်တော်တို့နှစ်ပေါင်း80ကြာအခုချိန်ထိအမျိုးသားတန်းတူရေးကိုမဖော်နိုင်သေးတာကိုတွေ့ရတယ်။အဲ့ဒီအတွက်ကြောင့်မလို့အမျိုးသားတန်းတူရေးနဲ့ကိုချပါကိုစီဖတ်တိပိုင်ခွင့်ရှိတဲ့ Federal Democracy ပြည်တော်စုကိုတည်ဆောက်သွားကြမယ်လို့20ရာစုငြိမ်းချမ်းရေးညီလာခံမှာလည်းပြောနေတယ်။နိုင်ငံတော်သမ္မတကလည်းပြောနေတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကလည်းပြောနေတယ်။အောက်မှာရှိနေတဲ့ပြည်နယ်ဝန်ကြီးချုပ်နဲ့စီမံဘဏ္ဍာဝန်ကြီးတို့ကတလွဲလုပ်နေတယ်ဆိုရင်သူတို့ကိုအရေးယူပေးဖို့ဒီနေရာနဲ့တောင်းဆိုလိုပါတယ်ခုလုံးနေပူထဲမှာကျွန်တော်တို့ပြည်နယ်သူပြည်နယ်သားတွေရဲ့ဆန္ဒကျွန်တော်တို့တွေရဲ့ဖက်ဒရယ်ပြည်နယ်စစ်စစ်နဲ့ကို့ချမာကိုစီပန်ဒီပိုင်ခွင့်ဗိုလ်ချုပ်ပေးထားတဲ့ဂတိကဝတ်တွေကိုအရေးဖော်ဆောင်ပေးမှုကိုဒုက္ခခံပြီးတော့ကျွန်တော်တို့ဆက်လက်ဝိုင်းရန်တိုက်ပွဲဝင်ပေးကြဖို့တောင်းဆိုရင်ညီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ကပြည်သူထက်ကပြည်သူတွေဖြစ်တယ်ဟိုမှာချင်းနေတဲ့ဒါလည်းသူထက်ကပေါက်ဖွားလိုက်တဲ့ကျွန်တော်တို့ရဲ့တိုင်းရင်းသားတွေပဲကျွန်တော်တို့ကအခုချိန်မှာလက်နဲ့မပါဘဲနဲ့အေးဆေးပဲလုပ်တယ်ဒီတက်မှာရှိတဲ့မြန်မာနိုင်ငံရဲတပ်ဖွဲ့လို့ခေါ်တဲ့လူတွေကလည်းကျွန်တော်တို့ရဲ့တိုင်းရင်းသားဆိုတဲ့သဘောထားနဲ့မှတ်ယူပြီးတော့ကျွန်တော်တို့ကိုလက်ဖြားနဲ့လည်းမတော့ပါနဲ့တကူတစုံကြမှာမလုပ်ပါနဲ့ဘာဖြစ်လဲဒီတက်မှာကျွန်တော်တို့ရဲ့ညီတော်တိုင်းရင်းသားတွေးချင်းညီတော်တွေအများကြီးပါတဲ့အတွက်ကြောင့်မို့ကျွန်တော်တွေကတော်ဖို့ထားရမယ်ကျွန်တော်တိုင်းသားချင်းချင်းတွေကတွေးစီညီညွတ်ပါလေဆိုရတာကိုပြသရမယ်သူတို့ကတော့အမိတ်တိုင်းလောက်မှာပဲဒါပေမဲ့သူတို့ထဲမှာရှိတယ်ကျွန်တော်ရင်ဘက်ချင်းတူတဲ့လူတွေရှိမှာပဲကျွန်တော်ရဲ့တိုင်းသားတဲ့တရားတွေရှိမယ်ကြောတွေရှိမယ်ကြားတွေရှိမယ်တွေ့လည်းရှိမှာပဲတွေ့လည်းသာနာတတ်မှာပါအားလုံးတွေ့မလားကျွန်တော်တို့ကျိုးကြောက်တန်တိုင်မယ်အားနဲ့မွေးမယ်အသက်ဝယူထားမယ်โอเคဝီတီချောင်းတော့ထွက်ไปရဲ့ဝီတီချောင်းတော့ထွက်ไปရဲ့ဒါလေးဝီတီချောင်းတော့ထွက်ไปရဲ့ဒါလေးဒီမဘာနာဝီတီတော့ထွက်ไปရဲ့ဒါလေးဒီမဘာနာဝီတီတော့ထွက်ไปရဲ့ဒါလေးဒီမဘာနာဝီတီတော့ထွက်ไปရဲ့ဒါလေးတိုင်းတန်တဲ့ခွေးမကိုဒီမပြไปရဲ့ဒါလေးကျွန်တော်ကိုတီတီတော့မှထုတ်ရတယ်ပြန်လာပဲနော်ခါလေးအမချာပဲမတော်မလည်းဆက်ခါလေးဒီလိုပြောဒီမ
Ukraine ဆိုတော့ဒီနေ့ကကျွန်တော်တို့တမိုင်းမှာကျွန်တော်တို့အမျိုးသားရေးကုန်တဲ့ကောင်ကိုထိမ့်သိမ့်တဲ့နေ့ဖြစ်တယ်ကျွန်တော်တို့ရဲ့တမိုင်းကိုပြန်လဲစမ်းကြည့်တဲ့နေ့ဖြစ်တယ်တမိုင်းအတိကိုကျွန်တော်ရေးတဲ့နေ့ဖြစ်တယ်ကျွန်တော်ရေးတဲ့တမိုင်းတင်တဲ့သူအနာဂတ်ကိုကျွန်တော်တို့ပေါ်ဆောင်မှာဖြစ်တယ်ဒီမှာရှိတဲ့Ukraine တွေအားလုံးဒီထားရမှာကကျွန်တော်တို့ဒီပြည်တော်စုမှာပါလာခဲ့တာ20ကျော်ပြီကျွန်တော်တို့အမျိုးသားခံတူတွေတိုင်းဒါခွင့်ရေးကိုယ်ကပြည်အခုပြည်ရတဲ့ဘူးပြည်ဆက်ဆက်ဆိုရကဝါဒမျိုးမျိုးပြည်တော်မျိုးမျိုးတိုင်းပေါ်မျိုးမျိုးနဲ့တာပြည်တော်စုဆိုတာကိုပြောတာတယ်တက်တွေ့မှာဘာတကူမှမဖြစ်သေးဘူးဆိုတာကျွန်တော်တို့အဲ့ဘဝတော်ကြည့်ရတယ်ကျွန်တော်သိပြီးသားဖြစ်တယ်ကျွန်တော်တို့တောင်းဆိုတာတရားမျှတတယ်ကျွန်တော်တို့တောင်းဆိုတာကျွန်တော်တို့ဟာဖြစ်တယ်ကျွန်တော်တို့ထိုက်တယ်အောင်ကျွန်တော်တို့တောင်းဆိုတာဖြစ်တယ်လူများဟောသွားလူယူနေတာမဟုတ်လူများဟောသက်ကောင်းနေတာမဟုတ်လူများတွေပဲကျွန်တော်တို့ဟာလာလူတာလူများတွေပဲကျွန်တော်တို့ဟာလာယူတာပစ္စည်းပါလူယူတယ်နမဲလည်းဖြစ်တယ်တမိုင်းလည်းဖြစ်တယ်အိမ်ဓာတ်တိဝင်မိမဒါမှတော့ကားတယ်ဘာလဲတူလဲဆိုရင်ကိုမကိုးကွယ်တဲ့ဘာသာတစ်ခုကဖျားကိုဒါတဲတဲ့ပုံစံမျိုးပဲကိုချောက်ဆောင်ကျွန်တော်လေးစားတယ်အားကြတယ်သူစိတ်ကလည်းသူရဲ့တော့အားကြချင်တယ်ကိုချောက်ဆောင်လိုအချင်းမျိုးမရှိဘဲနဲ့တွေးခေါ်တယ်မရှိဘဲနဲ့လောက်ရက်တယ်မရှိဘဲနဲ့ကိုချောက်ဆောင်ရဲ့ရုပ်ထုကိုပန်းပြပြီးတုံးချပြီးကိုချိုးစီးပွားတယ်နမရလို့ဘူးလေရာသူအတွက်လေတက်တယ်လို့မျက်လည်းရလောက်တာလေကျွန်တော်တို့လုံးဝနဲ့ခံမရအောင်ပထမဆုံးရရှိတဲ့ဘူချောက်ဆက်စကြောက်ကိုဒီတော့မကန်ပြရရပါကြပါတယ်ဘူချောက်အောက်ဆိုင်ရဲ့တွေးခေါ်တွေရင်ရှိအောင်လုပ်ပါဘူချောက်ဆက်ဂရိပြုထားရအောင်ဒီအကောင့်ထဲပေါ်ပါအဲ့လိုပြီးမှတော့ဒီရုပ်ထုကိစ္စစဉ်းစားလို့ကျွန်တော်ပြောနေရဖြစ်တယ်ဆိုတော့ကျွန်တော်ရဲ့အားလုံးအမြအားသေးရမှာဖြစ်တယ်စလက်တိုက်ပွဲဝင်ရမှာဖြစ်တယ်ကျွန်တော်တို့ဒီတိုင်းလူနည်းနည်းလေးပဲလူနည်းဆွဖြစ်တယ်ဒီနဲ့သေးတယ်ဘာလို့ဒီကလည်းစားလို့ပဲခံရဆိုတော့စိတ်ထမျိုးကျွန်တော်မှရှိအောင်ကျွန်တော်လည်းလူသားပဲဖြစ်တယ်လုံးဝခံစားချက်ရှိတယ်နိုင်ငံရေးရလည်းကျွန်တော်တို့မှတမိုင်းရှိတယ်လူမျိုးရှိတယ်ပြည်နယ်ရှိတယ်တော့အချင်းချင်းမလေးစားတဲ့လုပ်ရတယ်ကျွန်တော်ကံကွယ်ရှုပ်ထားရမှာဖြစ်တယ်ပြည်နယ်တစ်ခုနဲ့တစ်ခုလူမျိုးတစ်ခုနဲ့တစ်ခုမလေးစားတယ်အဲ့ဒီမလေးစားတဲ့လူတွေကကိုယ့်မျိုးကိုယ့်တာမီကိုယ့်လူမျိုးချင်းလေးစားမှာမဟုတ်ဘူးအဲ့လိုလူတွေကကျွန်တော်တို့ဆရာဆိုလည်းကျွန်တော်တို့ဆက်ချင်ကြမှာဖြစ်တယ်ကျွန်တော်တို့တရားလူဖြစ်ပေမဲ့ကျွန်တော်တို့ကိုရုပ်မာလေဆိုရင်တခြားလူကိုပြုတ်မှာဖို့ဘူးမလေးမှာတေးချတယ်ဒါကြောင့်ကျွန်တော်တို့ဒီလိုပုံကိုယ်တွေကိုကံကွက်ရှုပ်ချတယ်ဖြစ်တယ်ထက်လန်းကြီးနဲ့ဒါကဒီအားလည်းနမေရလို့ဘူးလေဒီတို့ရှာတယ်ကျွန်တော်တို့တိုက်ပြရမှာဖြစ်တယ်ဒေါ်လာပြောဆက်တယ်သူတို့လိုအတူယူပါကျွန်တော်တို့ခုကလေးကလောက်ထားရမှာဖြစ်တယ်ကျွန်တော်နိုင်ငံဖက်ဖက်ကတည်းကယုံကြည်နေပြီဒီလိုကောင်းတဲ့ကောင်းဆောင်တွေစိတ်ထားမှန်တဲ့ကောင်းဆောင်တွေအုပ်ချုပ်ခဲ့ကြတော့ကျွန်တော်အခုလိုဖြစ်နေရဖြစ်တယ်အဲဒါကျွန်တော်တို့တမိုင်းတောင်ကြည့်အောင်ဆက်ကြရမယ်ကျွန်တော်တို့ကိုဒီကွဲစီလဲလို့ရတယ်ကျွန်တော်ဆက်ကြည့်ရမှာဖြစ်တယ်ကျွန်တော်တို့ရဲ့ဟာကိုကျွန်တော်ပြန်တောင်းဆိုရမှာဖြစ်တယ်ကျွန်တော်တို့ရဲ့ခွင့်ရကိုကျွန်တော်ပြန်ရယူရမှာဖြစ်တယ်ဒါမှန်ကန်တဲ့လို့ရဖြစ်တယ်တရားမျက်တဲ့လို့ရဖြစ်တယ်ကိုယူရမယ့်ကိစ္စဖြစ်တယ်ဆက်ဆံမှုကြောက်ဆံမှုဆိုတော့ဒီအားနဲ့ကျွန်တော်အားပေးချင်တယ်အားလုံး
တာရတာဆိုတော့ကျွန်တော်တို့အဆွေးရအောင်ပြောပြီးပါတယ်တော်တော်ယူမှုတောင်းခံဖို့ပြီးတဲ့ကျွန်တော်တို့ဒါလေးပါကြီးလည်းကျွန်တော်တို့ဖိနေတော့စောက်တော့ပြီးပါတယ်ဆိုတော့ကျွန်တော်တို့ပေချေပြီးစောက်မလဲဆိုတော့ခဏလေးကျွန်တော်ဆက်လက်ပြီးပြောမယ်ဘယ်လိုပြီးကျွန်တော်တို့ဒီကျွေးစီတာဒီပေါ်60ကျော်ခါလာခဲ့တဲ့ဖြစ်တယ်ကျွန်တော်တို့အဖို့အဖွားတွေအဖေမေတွေအတက်ပေးသွားတဲ့လူတွေတော့ဘောကကြားစာတုတ်ခဲ့ပြီးဆိုလို့ရှိကျွန်တော်ကြည့်လိုက်ခဲတွေပါကြည့်လိုက်ကျွန်တော်တင်နေကနေပေါ်ပေါ်လာတဲ့ကော်ရီကိုကျွန်တော်တပိုင်းကိုတားနေတဲ့ကော်ရီကိုသူတို့ကလက်တက်ရှိတယ်တနာရှိတယ်တက်ရှိတယ်အဲ့ဒါကကျွန်တော်တော့တော့ဟောလို့တော့ကျွန်တော်နားလည်ပါမလို့လေကျွန်တော်ကိုယ်ကြီးတူတွေကသူတို့ရဲ့တွေ့တဲ့မှာအများအားတက်ရှိတယ်ဆိုတော့ကျွန်တော်မှလည်းတော့ကျွန်တော်အခုတရားလာတဲ့လူတွေကျွန်တော်ညီညီတော့ကတထောက်ဖေဖော်ဝါရီ7ရက်နေ့ကဘယ်သူမင်းရောဘယ်တော့မင်းနဲ့ကျွန်တော်တင်နေရတာဘယ်သူကြောက်လဲဘယ်တော့ကြောက်ဖြစ်တယ်တော့ကျွန်တော်ကတော့ဒီကောကြောက်တဲ့ကောင်တဲ့မှာတိခဲ့ဘူးလားတိခဲ့ဘူးလားအဲ့ဒါကိုတာတူရဲလို့ခေါ်လားတာတူရဲဝဲဝဲမကြည့်နဲ့အဲ့မှာပဲကြည့်ကျွန်တော်တာတူရဲရတာမရဘူးကျွန်တော်တင်နေရတဲ့ဒီသူ့ဘယ်သူညီကြည့်လို့ကျွန်တော်ယူကြည့်မှုကျွန်တော်ကရယူကြည့်မှုကရယူကြည့်မှုတိခွင့်ရလားအဲ့ဒါတာတူရဲလို့ခေါ်လားအဲ့ဒါလေကျွန်တော်ဒီတူသားလေးဘာလို့လဲဆိုတော့ကျွန်တော်တမိုင်းကိုတက်ကြည့်ဖို့လို့လေကျွန်တော်ကလည်းဒီပြတော့တိကျလို့လာတဲ့ပြည့်တော့မပြည့်လားကိုပြောတယ်ညမနိုင်ငံလူနာရေးကြတဲ့ကျွန်တော်တိုင်းရေးကြတဲ့လူနာရေးဆိုရှယ်မီဒီယာဖြစ်တယ်ဆိုတော့ကျွန်တော်နားလေဘာလို့လဲကျွန်တော်ပေါ်ချုပ်ကိုဘောလို့တက်ခွဲနေတော့မဟုတ်ဘူးကျွန်တော်ဒီတူတူလေးဒီတဲ့ပေါ်တော့နားလေဘာလို့လဲဘာလို့ပါတဲ့ချက်တမိုင်းပြောလို့ရှိရင်လူမျိုးပြောလဲဆိုတော့ကျွန်တော်ကြိုးလားကရမကရတမရှိတယ်ကရမကရတမရှိလားရှိလားရှိတယ်ကျွန်တော်ကိုယ်နဲ့ဒီကိုလူနာရေးယူပေးကြတော့ကိုချုပ်မဟုတ်ဘူးဆိုတော့ကျွန်တော်ကလည်းဒီပဲလူနာရေးယူပေးတဲ့ကျွန်တော်ကောက်ကောက်ကြီးတယ်တော်တဲ့ဘာမတရားဘူးကျွန်တော်ကိုယ်နဲ့ချင်းလူတွေပြကြတာကျွန်တော်ကောက်ကောက်ကြီးတော်ပြီးတော့မတီးဘူးကျွန်တော်ပြီးတာဘယ်လိုကောက်လဲကိုချုပ်တော်ပြီးတယ်ဆိုတော့ကျွန်တော်စာတွေ့မှာတော့တောက်တူကြီးရခွင့်မရှိနဲ့ပြီးတဲ့ခါရပြီအခုကလက်တွေ့လာပြီးတော့တာပြီးတော့မချတယ်ကျွန်တော်တိုင်းမှာတက်ခါတယ်ဆိုတော့မရှိဘူးကျွန်တော်ဒီနေ့ဘာကပဲတော့တကယ်ကျွန်တော်လူမျိုးကြောက်သွားတယ်ပဲကျွန်တော်အဲ့ဒါကိုရေရေဘူးကျွန်တော်ပြေးလာလို့ကျွန်တော်တမိုင်းပြောနေနေတာပါကျွန်တော်တမိုင်းကိုမတီးရဘူးကိုတမိုင်းကိုမတီးရဘူးသူတို့တမိုင်းကတီးနေရတယ်တေချာများတော့သူတို့တမိုင်းရင်းထားတဲ့အနေအညာတို့တွေကအပဖြစ်လာကုန်တယ်ကျွန်တော်ရဲ့တကယ်ရဲ့ခေါ်ထဲမှာသူတို့တမိုင်းကိုလည်းကောင်းကောင်းကြိုးစားလိုက်မယ်ဆိုတော့သူတမျိုးအားတို့တမိုင်းနဲ့တူတာတယ်ကျွန်တော်တို့တမိုင်းပြောလို့ရှိရင်ဒီလိုတစ်ခါလဲပြောတယ်ဘာဖြစ်လို့လဲဒါပြတော့ဘေကနေလာတယ်မျိုးလို့ရှိမှဖြစ်လာပြီဆိုရှင်ဒါပြတော့ automatic တခြားလူတွေဖြစ်သွားပြီဒါဆိုရှင်ကျွန်တော်တို့လူမျိုးပြောတယ်လူမျိုးပြောရင်နေနေပြောတယ်ကျွန်တော်တို့နားလေဘယ်လိုလဲတရားပြည်ကတရားကိုတော့ကရင်ပေါ်တော့ဘာလို့မရှိတော့ဘူးဆိုရှင်ဒီပြည်ကတရားပြည်ကိုဒီပြည်တော့ကျွန်တော်ကခေါ်လို့ရတာမရဘူးဒါဆိုရှင်တမိုင်းပြောရင်ဘာပြောလဲဒီမျိုးပြောရင်နေနေပြောတယ်ဆိုတော့ကြတော့ပြောက်ခါမလားပြောက်ဆိုရှင်တော့ကျွန်တော်တက်ပြီးဆိုတော့ဒီဝင်တော့တယ်ဒီနေ့ကတော့ကျွန်တော်လူငယ်တပိတ်ကောမတီကနေဒီနေ့ချက်ထုတ်တယ်ဆိုတော့ပါတီနဲ့ချက်ထုတ်တယ်ဆိုရှင်ကျွန်တော်တို့ကအစိုးရနဲ့စစ်တပ်ပြီးတော့မှညီနာချီပါတယ်အစိုးရကနေမှလာရောက်ပြီးတော့မှညီနာပြည်လို့ရှိတော့ကျွန်တော်ကောင်းကောင်းလို့လာပြီးတော့ညီနာရှိကျွန်တော်တို့ညီနာရဲ့ကိုယ်နဲ့ထိုင်လို့တော့ပေါတော့ပြည်ကိုရှာပါမယ်ညီနာလို့ဆိုပြီးတော့ကျွန်တော်တို့ကောက်ဖဲကိုကျွန်တော်တို့ကြိုးမယ်ဒါပေမဲ့အစိုးရကနေမှတောင်းလို့ယူဖို့တောင်းလို့ခမောပြည်နဲ့လာပြီးတော့မှမညီနိုင်မချင်းကျွန်တော်ဒီနားမှာစောင့်မယ်โอเคကျွန်တော်တို့တော့တူတော့ကျွန်တော်တို့ယခုနဲ့ရှိဒါပြီးတော့စတာတဲ့တဲ့သူရဲ့ဒီစီကာရှိတဲ့လူလားစီကာမဲတဲ့လူလားစီကာရှိတဲ့လူတွေပြီးတော့ဘာလို့ကျွန်တော်တို့ကောင်းတယ်ကောလေးမှထားမဟုတ်လားဆိုကျွန်တော်တို့ခုနကဆရာကကျွန်တော်ဖိတ်ခေါ်ပါမယ်
အားလုံးပဲအပါတော်ပဲကျွန်တော်တို့ဒီကနေ့ဘုရားကျေးဇူးနဲ့ပတ်သက်ပြီးပါကောင်းပါပါရကောင်းပါပေးကြတဲ့ညီကိုအားလုံးကိုကျွန်တော်ဒီနေရာကနေကျေးဇူးတင်ပါတယ်လို့ကျေးဇူးတင်ပါကျွန်တော်ပြောကြလိုပါတယ်အဲ့တော့ဘုရားကျေးဇူးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကိုမစတင်ကြတဲ့ကကျွန်တော်တို့ခါနေတိုင်းသားတွေဒေသခံတွေကောက်ွက်ခဲ့တယ်လို့ဟုတ်တယ်မလားဟုတ်တယ်ဒါပေမဲ့လက်ရှိကိုရကသူ့ရဲ့လောက်ပိုင်ခွင့်နဲ့အာဏာကိုတလဲသုံးချပြီးပါတယ်ဒီဘုရားကျေးဇူးကတရားမှစိုက်ယူခဲ့ခြင်းဖြစ်ပါတယ်အဲ့တော့တပိုင်းသားကိုပြန်ပြီးတော့ကြည့်မှဆိုရင်ကျွန်တော်တို့တိုင်းသားခေါင်းဆောင်တွေကနေပြီးတော့မှမြန်မာနိုင်ငံကိုသူများလက်အောက်ကနေကယ်တင်ခဲ့တာတွေအများကြီးရှိတယ်အဲ့ဒါလေးကျွန်တော်တို့တိုင်းသားတွေသိရှိဖို့လိုပါတယ်ဥပမာကျွန်တော်တို့တောင်မြို့ပြိုတန်လူတွေပါအချိန်မှာလက်ကိုင်းပြေကောင်မိရသာကယ်တင်ခဲ့မှုတဲ့ဆိုတာသိပါသလားမသိကျွန်တော်ပြောပြမယ်အဲ့ဒီချိန်မှာလက်ကိုင်းပြေကောင်မိရသာကနေပြီးမှဒီကိုကနေပြီးမှဒီကိုရီးယားစစ်တပ်ကိုတိုက်ခိုက်ခဲ့တာရှိပါတယ်မြန်မာနိုင်ငံကိုကယ်တင်ခဲ့တာတွေရှိပါတယ်အဲ့ဒီလိုလက်ကိုင်းပြေကောင်တွေလည်းဘိုးမျိုးမှာတဲတော့မသိဘူးလားသိပါဒါပဲနောက်တစ်ခါကျွန်တော်ပြောမယ်မို့သူရဲ့ကောင်းတမန်ပြရတယောက်စစ်သူကြီးကမနီကိုစီချင်းထိုးပြီးတော့မှအနိုင်ယူပြီးတော့မှအေးဝါကိုကက်တင်ကြတာမို့သူရဲ့ကောင်းတမန်ပြရဆိုတာလည်းရှိတယ်အဲ့ဒီမို့သူရဲ့ကောင်းတမန်ပြရကိုလည်းခုအေးဝါတို့ကတဲတော့မသိဘူးလားသိတယ်နောက်တော့ကျွန်တော်တို့ပင်မင်းတိုင်းပြရအေးဝါအဲ့ဒီအောကိုတယောက်ကိုကိုရဲ့လက်အောက်ကနေပြီးတော့မှရှိုင်းကြီးတော်ဘုံဘယ်ကက်တင်ကြတာလည်းရှိတယ်အဲ့ဒီတော့သူရဲ့ကောင်းတွေကိုလည်းမင်းတိုင်းပြရအေးဝါမျိုးနဲ့ဒီမှာတဲတော့မသိဘူးလားသိတယ်ကျွန်တော်တို့တိုင်းသားခေါင်းဆောင်တွေရှိပါတယ်ကျွန်တော်တို့တိုင်းသားခေါင်းဆောင်တွေကတော့ဖော်ထုတ်ခွင့်မရဘဲနဲ့ကျွန်တော်တို့ဖော်ချုပ်အောင်စမ်းဂရီဘီမှာတစ်ခေါက်ပဲလာပြီးတော့လာခဲ့တဲ့ဟာကိုကျွန်တော်တို့ဖော်ချုပ်ကကျွန်တော်တို့ရဲ့တော့လူလာရေးဖခင်ကြီးပါလို့ပြောတဲ့ဟာကဒါအင်မတန်မှကျွန်တော်တို့မလိုအပ်သေးဘူးကျွန်တော်တို့ဖော်ချုပ်ကျေးရုံနဲ့ဖော်ချုပ်ကလေးကိုကျွန်တော်တို့ပုံပြီးမှလိုအပ်ပါတယ်အဲ့တော့ဖော်ချုပ်ကျေးရုံကိုကျွန်တော်တို့အဓိကတည်ရမှာကလက်ရှိနေပြီးတော့ပြည်ရပြခွင့်မှာမတည်သေးဘူးလားတည်သေးတယ်ဟုတ်တယ်အခုပြည်ရပြခွင့်မှာဖော်ချုပ်ကျေးရုံရှိသေးဘူးနောက်ပြီးတော့တပ်မတော်စစ်တပ်ကတော့မလဲမတည့်သေးဘူးလားတည့်သေးတယ်တပ်မတော်စစ်တပ်ကတော့မလဲလက်ရှိတပ်မတော်ဖခင်ကြီးတို့ပြောတဲ့ဘုရားကချေရုံမရှိသေးဘူးလို့တော့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဒီနေ့ဘာလဲပြောပါကျွန်တော်တို့ဒီမှာလာရောက်ဝင်ရပြတဲ့ဒီလိုလေအားလုံးကျွန်တော်တို့ရဲ့တောင်းဆိုချက်တွေပြန်ပြီးဆက်ပြီးတော့မှတိုက်ပွဲပြီးဝင်သွားပါမယ်လို့ဒီလိုကျွန်တော်ဒီမှာလည်းပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဆက်လက်ပါပဲကျွန်တော်ဒီမှာတနလာထုတ်ဖော်တဲ့နေရာမှာကျွန်တော်ဒီပြည်နယ်မှာရှိတဲ့လူတွေပဲရှိတာမဟုတ်ပါဘူးဗျာဒီမှာမြန်မာနိုင်ငံလုံးဖွဲ့စည်းထားတဲ့တိုင်းသားလူတွေတို့ဒီမှာရောက်နေပါတယ်အဲ့အတွက်ကျွန်တော်တို့သူ့ကိုဒီမှာဒီဘောဖို့တဲ့ကျွန်တော်တို့ဒီမှာရှိတဲ့လူတွေပြည်နယ်အားလုံးသူ့ဖိတ်ခေါ်ကြအောင်ဆိုတော့ပြောမှာဟုတ်ကဲ့ပါမင်္ဂလာပါမင်္ဂလာပါတောင်းဆောင်နေလေဒီနေ့ကဘာနေလဲတောင်းစေကျွန်တော်တို့ပြည်တော်စုရဲ့ဂုဏ်ပြရနေတဲ့လက်ကောက်တီးပြီးတော့ကြိုးစိုးလိုက်အောင်ပြည်တော်စုစိတ်ဓာတ်ဆိုတာကိုကျွန်တော်တို့နားရမလားနားပါတယ်ပြည်တော်စုစိတ်ဓာတ်ဒီကျွန်တော်တို့တိုင်းပြည်ကိုဘယ်လိုတည်ဆောက်မလဲဆိုတဲ့အရာကိုစတင်ပြီးတော့တိုင်းရင်းသားခေါင်းဆောင်တွေနဲ့အတူတူအမကြီးကိုကွန်စားပြုပြီးတော့လာတဲ့ဘိုးချုပ်အောင်ဆန်းတို့နဲ့အတူတူသဘောတူပြီးတော့ရေထိုးထားတယ်ကျွန်တော်တို့သမိုင်းဝင်စာချုပ်ဖြစ်ပါတယ်ဒီစာချုပ်ကိုကျွန်တော်တို့အကောင့်တွေဖော်ဖို့အတွက်ကိုသမိုင်းဆက်ဆက်ပါရှိတဲ့ခေါင်းဆောင်တွေကကျွန်တော်တို့တက်ခွက်ခဲ့ကြတာဖြစ်ပါတယ်ကျွန်တော်လည်းကတော့စာထုတ်လို့ဖြစ်ပါတယ်တိုင်းသားလူငယ်များမဟာမိတ်ကိုသားလေးနဲ့ကျွန်တော်တို့ရန်ကုန်ကနေပြီးတော့ကျွန်တော်တို့ရောက်ရှိလာတာဖြစ်ပါတယ်ဒီနေ့ခရီးကြီးပါရှိတဲ့ဒီနေ့ခရီးကြီးပါရှိတဲ့လူငယ်များအားလုံးရဲ့လှုပ်ရှားမှုတို့ကိုကျွန်တော်တို့တိုင်းသားလူငယ်တွေနဲ့ရပ်ဖွဲ့ဖွဲ့စည်းတဲ့အားလုံးကလုံးဝထောက်ခံပါတယ်ကျွန်တော်တို့ရဲ့တောင်းဆိုချက်တွေဘယ်လိုတောင်းရရှိမယ်လို့လဲကျွန်တော်ယုံကြည်ပါတယ်ကျွန်တော်ရဲ့
ဆက်လက်ပြီးတော့တိုက်ပွဲဝင်ဖို့အတွက်အစီအစဉ်ရှိရပါလားရှိပါကျွန်တော်တို့ဆက်လက်ပြီးတော့တိုက်ပွဲဝင်ဖို့အတွက်ကြားရည်နဲ့ပဲဒီကောင်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကျွန်တော်တို့တိုင်းသားလူတွေများပွဲကိုကျေးဇူးများတင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့အဲ့တဲ့ဆက်ပြီးတော့ဖိတ်ခေါ်ခင်မှာကျွန်တော်တို့ပြည်ပြီးဆရာပြောကျွန်တော်ဖိတ်ခေါ်ပါတယ်ဆရာသူတွေလို့ခေါ်ပါတယ်တော့သူမြန်မာလူဟောမလားတရားလူဟောမလားဆိုတော့ဆက်ပြီးတော့တော့မနာတော့တော့ဟုတ်ဒီကနေ့အမေစကားနဲ့ပြောချင်တယ်ဒီစုနဲ့မြတ်တည်တယ်ကျွန်တော်ကိုအဝေးနေလာအပေးတယ်ကျွန်တော်တိုက်တာဒီကိုဘာမှလည်းရရှိတယ်ဒါကိုဒီစုမြတ်တည်တယ်ဆိုတော့ကျွန်တော်တို့ချင်တယ်ကကျွန်တော်ဘုသူတေးရုံနဲ့ပတ်တယ်တော့ကျွန်တော်လူခဲတော့2018ဒီကတော့ရမှာကျွန်တော်ကိုကျွန်တော်စရာထုတ်ပေါ်လဲထုတ်ပေါ်ပြီးတော့ကျွန်တော်တရားဆွဲတယ်တရားဆွဲတဲ့မှုကမပြီးတဲ့မှုကိုအတဲ့ကမှဘောချုံတဲ့ကိုထောက်ပလိုက်တာဆိုတော့ကျွန်တော်လူငယ်တွေကိုစောကားနဲ့တူပဲတော့ကဲလည်းကြဘောပါအပေယူပေရမလို့အပေဒူပေစေမလို့တော့ဘယ်တော့ပဲဟုတ်တယ်တော့ရစ်တင်ရတော့ပဲဆောက်ပလော်ရဲ့ပဲဆောက်ပလော်တဲ့ကြရတယ်ပဲစားဘောကိုလရှိတော့ဘူတော့ပဲကျင်းရတော့ပါလို့အတူလာကမှာပဲပဲကျင်းမရတော့ဘူးဆောက်စားဘုထောအစားလို့ကျွန်တော်တို့ကကြားဒေးစားတယ်စိတ်ကြီးတယ်စိတ်ညိုတယ်ဒါပေမဲ့လို့ဘုထောအစားကိုခုတော်လုံးတော့နိုင်ငံရဲ့ချက်ထောက်တဲ့လူကိုကျွန်တော်တို့ဘောလိုက်ဒါဆိုရင်ဂျိုးသားစတဲ့ပြည်သူ့ကောက်ကိုပြောတာဘုထောဒီရကိုခုတော်လုံးမဲ့ဒါသူ့ရဲ့ခါယူချဲတဲ့ဂျိုးကြီးချဲတဲ့ဟိုအကောင့်ချဲပေါ်ပေးပါပြီးမှတာဒီဘုထောဒီကိုကျွန်တော်တို့တဲ့ဖို့ရှိပြီပါဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ပြည်တယ်ပါရေးချရဲ့ပေါ်စောနေတဲ့ကလာတော့သွေးပါဒီတော့ဘယောကလည်းဇာကနေဝေးတာကျွန်တော်တို့မလို့လာပါဘူးတကယ်လားစီးတီတစ်ဖက်ပြည်တယ်ခါစားပြီးဆိုတော့ခါရမယ်ကြောက်တဲ့ကခါရလားခါရဘူးတိုင်းတာဒေတာဂျေးရောမှာရှိတဲ့လူထုတွေပြရတယ်၊တွားရတယ်ဒါကိုစမ်းနားတယ်တော့ရဲ့စားရကိုစားပေးတော့တော့ပေးဖို့ကျွန်တော်ဒီကနေ့တော့ဆုံးပါလိုက်အားလုံးဒီလိုကြည့်ပါလားဟယ်လိုအထက်မှာတောင်းကြည့်တဲ့ပုဂ္ဂိုလ်ကျေးဇူးရဲ့ဓမ္မချက်ပေါက်တွေကိုခွက်တန်ချက်ဆက်တွေပိတ်ပြပါဒီမှာလာခံနေတဲ့လူတွေကဒီလူထုလူတွေဖြစ်ပါတယ်ဒီမှာလူတွေစကားပြောနေပါတယ်အဲ့လိုအတန်နဲ့မနေစေပါနဲ့ဒီမှာကျွန်တော်ကျေးဇူးရဲ့ကျွန်တော်လေးလေးစားစားတောင်းပန်ပါတယ်ကျေးဇူးရဲ့ပိတ်ပြပါကျေးဇူးရဲ့ပိတ်ပြပါနိုင်ငံရဲ့ဆောင်ရွက်နေတာဖြစ်တယ်ဟေးဘာဒီမှာကျွန်တော်လေးဒီတော့စကားပြောနေတာဖြစ်ပါတယ်ကျေးဇူးရဲ့တန်ကျေးဇူးပေးပါနိုင်ငံရဲ့အရာဆွေးနွေးနေကြတာငါတို့
ပါတယ်ကျွန်တော် ဆိုတော့ကျွန်တော်တို့ဒီလိုမျိုးကျွန်တော်နေပူမယ်ကျွန်တော်ဒီတန်တွေကိုကျွန်တော်ခံရတတိလေးပဲဖြစ်ပါတယ်ကရဏီပြည်မှာခုနအစ်မပြောတော့ခဲ့တဲ့ကိစ္စတွေအများကြီးရှိပါတယ်စစ်ဘေးဆောင်တဲ့ချိန်မှာကျွန်တော်ပြေးရလွှားရကျွန်တော်တဲလို့ရအဲ့ဒီကခဲရတယ်အများကြီးရှိပါတယ်ဆိုတော့ကျွန်တော်အခုဒုက္ခဆင်းရဲခံနေတယ်ဆိုတာခဏလေးပဲဖြစ်ပါတယ်အဲ့တော့ဒီကဘေးကြပါအခုကကျွန်တော်လိုချင်တာဘုံတို့တင်းရောက်ဖို့ပါဘူးဘုံချိုးရဲ့ကတိကဝတ်တွေခုနကျွန်တော်ပြောတဲ့တန်းတူရဲတွေခုနကျွန်တော်ပြောတဲ့တာတူညီနဲ့ရေးကိစ္စကိုကျွန်တော်တောင်းဆိုနေတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီတောင်းဆိုမှုကိုလေးလေးစစနဲ့ကျွန်တော်ဆက်ပြီးတော့တောင်းဆိုဖို့လိုပါတယ်ဆိုတော့ကျွန်တော်အနေနဲ့ကျွန်တော်ရှင်းပြချင်တာဒီဘုံတို့တင်းရောက်ဖို့ဒီမှာတည်လာတဲ့ချိန်ကိုကျွန်တော်ဖြစ်နေနဲ့ပြောပြနေပါတယ်ကျွန်တော်တို့ဘုံတို့တင်းရောက်ဖို့ဒီစောက်ဖို့အတွက်ရမင်းဆိုရကိုကျွန်တော်တို့ကရီလူငယ်အင်အားစုအနေနဲ့မြေတားရခံစားတနည်းအားဖြင့်ကနာခံစင်စားကိုကျွန်တော်တို့လေးလေးစစနဲ့ပြေပို့ခဲ့ပါတယ်တိုးတော့ဒီနေ့ဆိုရကကျွန်တော်ရဲ့စကားတံကိုနားမထောင်ခဲ့ဘူးဆိုတော့သူရဲ့လောက်ပိုင်ခွင့်မိတ်အာဏာနဲ့ဆက်ပြီးတော့ကောင်တယ်ပေါ်တယ်အကောင်တယ်ပေါ်တော့ပထမကျရင်ကျွန်တော်စံသားထုတ်ဖော်ခဲ့ပါတယ်ကရီလူငယ်အင်အားစုအနေနဲ့ဆိုတော့ကျွန်တော်တို့ပထမကျရင်စံသားထုတ်ဖော်တဲ့နေရာမှာခုနရဲတပ်ဖွဲ့နောက်တစ်ခုကမြို့နယ်အချုပ်ရည်မှုတွေတရားလို့လုပ်ပြီးတော့ကျွန်တော်တို့ပုံမှန်မြို့များစွာနဲ့ဆွဲပါတယ်ကျွန်တော်တို့ပထမဆုံးဒီကနေ့ဒီမှာရှိလူတွေကိုလူငယ်တွေရောက်23ယောက်ကိုတရားဆွဲပါတယ်အခုချိန်ထိကျွန်တော်တို့အနေနဲ့အတရားရုံးချင်းတွေကျွန်တော်တွားနေရတော့မှာပဲအတရားရုံးချင်းတွေကျွန်တော်မပြီးသေးပါဘူးအဲ့မှုမပြီးသေးပါဘူးတိုးတော့သိမကြသေးခင်မှာဒီဘုံချုပ်ကြေးရုပ်ကညစီစီဝင်လာတယ်ဘိုးကြောင့်ဘိုးဝဲလာဝင်လာတယ်ကျွန်တော်ပြောချင်တာဘုံချုပ်လို့ဘုံတိတ်ကရှိပြီးတော့တတိရှိပြီးတော့အမှန်တရားကိုလူလာတဲ့သူနိုင်ငံတော်ရဲ့လူလိုက်ဖခင်ကိုတည်လာတာတော့လူမျိုးခွေးရှိမှဒီနဲ့ဆိုရနေနဲ့ရဲရဲဝမတည်ခဲ့ဘူးဆိုတာကျွန်တော်ပြောပြနေတာဖြစ်ပါတယ်ဒီသားပြကောင်းတဲ့ဘုံထုတ်အောင်ဆန်းလို့ပုတ်ကူတော့လူမျိုးဝဲနဲ့ဒီနဲ့ဆိုရကတည်လာဖြစ်တာဖြစ်ပါတယ်ဆိုတော့ဒီနဲ့ဆိုရရဲ့လုံရကဘုံထုတ်ရဲ့ဂုံတိတ်ခါပါထိခိုက်တယ်ဆိုတာဒီကနေ့ကျွန်တော်ပြတ်တဲ့နေပဲဖြစ်ပါတယ်ဘုံထုတ်အောင်ဆန်းကိုကျွန်တော်ဒီလူငယ်သူ့အနေနဲ့ဘုံပြီးနေတာတစ်ခုမှမပါဘူးဘုံထုတ်လို့စိတ်ဓာတ်ရရှိဖို့အတွက်ကျွန်တော်ဒီမှာဒီအမှန်အမှန်နဲ့ပြောတာခုနကဘီကိုကကွယ်တာအဲ့စိတ်ဓာတ်တွေနဲ့ကျွန်တော်မွေးနေတာဖြစ်ပါတယ်တခြားလူမျိုးတွေကိုကျွန်တော်မုန်းနေတာဘို့ကျွန်တော်ဘီကိုကျွန်တော်ကကွယ်တာဆိုတော့အခုချိန်မှာမတည်ဖို့အတွက်ကျွန်တော်အင်မတန်မြစ်တာရခံလဲအချိန်ချင်းလဲကျွန်တော်ပြောခဲ့တယ်တိုးတော့အများကရွေးချယ်ထားတဲ့ NLD အစိုးရဖြစ်တဲ့ဥပဒေပေါင်းစုံကိုယ်တိုင်ကအများရဲ့ဆန္ဒကိုလစ်လျူရှုပြီးတော့ဒီတရားကိုဒီသူအတီးရောအဓမ္မရောတိုက်တူပြတာအခုအားလုံးလက်မြစ်တက်တွေ့တဲ့အတိုင်းပါပဲဆိုတော့ဒီမှာရှိတဲ့ပြည်သူတွေအားလုံးကြည့်လိုက်ပါဘုံထုတ်ဆိုရင်ဒါအခုစိတ်ကအရန်ယူသွားနေတယ်သူ့လက်မခံနိုင်တဲ့လူအုပ်စုတွေရှိသေးတာကိုခုနအာဏာလွယ်လုံးလုပ်ပြီးတော့အတီးရောအဓမ္မရောတည်တဲ့အတွက်သွားကုန်ဘုံပြကညွှန်သွားနေရခြင်းပဲဖြစ်ပါတယ်ဆိုတော့ဒီမှာရှိတဲ့ဒီမှာပြည်သူများအားလုံးကျွန်တော်လည်းတောင်းဆိုဆက်ရှိရှိလေးပဲကြားပြီးတဲ့ဆိုရအောင်ကျွန်တော်တို့ဒီနေရာပဲထပ်မှမိသားစုခံပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လည်းညှိနှိုင်းပါကျွန်တော်လည်းစကားကပြောပါဒီထိုင်လို့ရတဲ့အောက်ကလည်းအောက်ငယ်သားတွေမလာပါနဲ့ဝီကြီးချုပ်ကိုယ်တိုင်တကယ်ပဲပွင့်လင်းနေတာမှုရှိတယ်တောင်ဝင်မှုတောင်ခံမှုတကယ်အဖြစ်ရှိတယ်ဆိုရင်ဒီပြည်သူရဲ့ရှင်းမောက်မှာကျွန်တော်တို့ကိုလည်းညှိနှိုင်းပါကျွန်တော်တို့အနေနဲ့ညှိနှိုင်းဖို့အသိရှိတယ်ဆိုတော့ကျွန်တော်ဒီနေရာကနေပြောချင်တာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တို့ပြောချင်တာတစ်ခုရှိတယ်ဒီပြည်နယ်မှာအုပ်ချုပ်ရေးလုပ်နေတဲ့ပုဂ္ဂိုလ်တွေအားလုံးကဒီပြည်နယ်သူပြည်နယ်သားတွေမဟုတ်ဘူးဆိုတာတော့ခင်ဗျားတို့နားလည်ထားဖို့လိုတယ်အားလုံးကပြည်နယ်သားတွေဖြစ်တယ်ဆိုတော့ပြည်နယ်သားတွေကကျွန်တော်တို့လိုအခုဟာနေတိုင်းသားတွေကျွန်တော်ခြားတဲ့လူတွေစုတိုင်းသားတွေကိုလာပြီးတော့အမိတ်တွေလာထုတ်တယ်ဥပဒေနဲ့တားတယ်ဒီဆန္ဒခွဲမဖြစ်ခင်မှာကျွန်တော်ဒီဘက်30ပြီးပြိုခွဲကနှိတယ်ကျွန်တော်တို့အနေနဲ့ပြည်လူငယ်အနေနဲ့လူဦးရေရောက်50 60ပဲရှိတယ်ရဲတပ်သားအင်အားကရတဲ့စီစီပြီးတော့ကျွန်တော်ဒီဘက်ကို3ကျင်တဲ့ပြိုခွဲပါတယ်ဒါပေမဲ့ကျွန်တော်တောင်းဆိုချဲတယ်မရမချင်းကျွန်တော်အဲ့ဒီဘက်ကိုမနိုင်ခဲ့ဘူးကျွန်တော်ပြောချင်တာကျွန်တော်ရရှိရထိုက်တဲ့ခွင့်ရ
လေးတွေကိုဘယ်နဲ့မှကျွန်တော်မတောင်းဆိုဘူးဆိုမနေ့ကတပတ်ကခင်ဗျားတို့ဒီနေရာမှာစကားပြောခွင့်ရှိတော့မှာမဟုတ်ဘူးဆိုတာခင်ဗျားတို့ဒီမေပြောပြချင်တာဖြစ်ပါတယ်တော့ဆက်လက်ပြီးတော့ဝင်ရောက်ပြကြပါအောင်လုံခြုံရေးဖွဲ့တွေရောနောက်ရဲတပ်သားတွေအားလုံးလည်းကျွန်တော်တို့လေးလေးစားကျေးဇူးတင်ပါတယ်တော့ကျွန်တော်တို့ရန်ကုန်ကခြေဆိုင်တဲ့တိုင်းသားငယ်သမဏပြောကျွန်တော်ဖိတ်ခေါ်ချင်တာဖြစ်ပါတယ်တော့သမဆမ်းမှုကျွန်တော်ဖိတ်ခေါ်ပါတယ်ကျွန်တော်အားလုံးလက်စွပ်လေးနဲ့ချူပြပါဦးဗျာအားလုံးပဲမင်္ဂလာပါကျွန်မအခုပထမဆုံးပြောချင်တာကဒီမှာထိုင်နေတဲ့အရောက်စီတိုင်းကိုကျွန်မအရန်လေးစားတယ်အရန်လည်းအားကြတယ်ဒီလူတွေကကျွန်မဘွားရဲ့ဟီးရိုးပါပဲအကုန်လုံးကဒီလူတွေလောက်တာကိုကျွန်မတို့ထောက်ခံတယ်အခုနကသူတို့ပြောတယ်ပြည်သူနဲ့အတူဆိုတဲ့အစိုးရကဖွင့်လာတဲ့တခြင်းကပြည်တော်စုတွေမှာဖွင့်လာတဲ့တခြင်းကသွေးစင်းညီကိုများစီလုံးချင်းစီအင်အားတဲ့ဒါပေမဲ့ဒီမှာဒီလူတွေအားလုံးစီလုံးနေတယ်ဒီစီလုံးနေတဲ့လူတွေသူတို့ဘယ်လိုလုပ်လဲမြင်ကြရမလားအားလုံးမြင်ရတယ်သူတို့တချင်းနဲ့သူတို့လုပ်ကြတဲ့တခြားစီဖြစ်နေတယ်ဒီလိုလုပ်တဲ့မျိုးကိုကျွန်တော်တို့ကန့်ကွက်ရှုံချတယ်ကျွန်တော်ကဒီပြည်သူပြည်သားနဲ့တရားနဲ့ကျွန်တော်တို့ဒီမှာလူတွေအားလုံးတရားနဲ့ချက်ထင်နေပါတယ်ဆိုတော့ကျွန်တော်ပြောချင်တယ်ဘုံချုပ်ကျေးရုံကိုကျွန်တော်ထားရတယ်ကျွန်တော်ဘုံချုပ်ကိုလေးစားတဲ့လူတွေမှာကျွန်တော်ပါတယ်တော့ဒီပြည်နယ်မှာဘုံချုပ်ကျေးရုံကထားတာကိုကျွန်တော်ကန့်ကွက်တယ်မင်းရဖို့ကြိုးပမ်းနေတာဘုံချုပ်ကခေါင်းဆောင်ဖြစ်နေဒါပေမဲ့ဘုံချုပ်လိုပဲတခြားတော်တဲ့တက်တဲ့ခေါင်းဆောင်ကောင်းတွေအများကြီးရှိပါတယ်ဒီပြည်နယ်မှာထားပေးရမှာကဒီတိုင်းရင်းသားတွေတကယ်လိုလားတဲ့ခေါင်းဆောင်တွေချုပ်စုလိုပဲဒီမှာထားပေးရမှာဖြစ်တယ်အဲကြောင့်မလို့ဒီကလူတွေအကုန်လုံးဒီကထားနေတိုင်းသားတွေဆက်လက်ပြီးတိုက်ပွဲမှာကျမတို့ကအပြည့်အဝထောက်ခံတယ်နောက်ဆုံးပြီးလည်းကျမတို့ချက်တည်သွားမယ်လို့ကျမပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါနောက်ချုပ်ပါနော်ကျွန်တော်တို့ဒီရဲ့ဘူချုပ်တီကိုကန့်ကွက်တယ်တာမန်အဖြစ်ကြည့်ရောဒီရုပ်ထုလေးကိုကန့်ကွက်တယ်လို့တခြားလူကမြင်နေလိမ့်မယ်ဒါပေမဲ့ကျွန်တော်တို့တောင်းဆိုနေတာကဒန်းသူရေးကိစ္စတွေဖြစ်တယ်ကျွန်တော်တို့ဒေသခံဌာနေတိုင်းသားတွေရဲ့တည်ရှိမှုကိုအတိအကျပြုရေးကိစ္စတွေဖြစ်တယ်နောက်ချက်ကတာဝန်ရှိတဲ့အစိုးရတွေရဲ့တာဝန်ယူမှုတာဝန်ခံမှုကိုမေခွန်ထုတ်နေခြင်းဖြစ်တယ်ဒီခုကိုကျွန်တော်ပထမဆုံးမေ့ဖို့လိုတယ်ဟုတ်တယ်မဟုတ်လားဟုတ်တယ်အဲ့ဒီလိုအခြေအနေမှာခုချိန်မှာကျွန်တော်ကစောက်ဆိုင်နေတယ်တပည့်ကိုဖြိုခွင်းတယ်တရားဆွဲတယ်ခဏတမျက်နဲ့ပြည့်တယ်လမ်းမှာပိတ်ဆို့တယ်ဒါတွေကအစိုးရပြည့်ရဲ့အဖြေရှာတဲ့ညီလာလားဆိုတာကျွန်တော်တို့မေခွန်ထုတ်ရတော့မှာဖြစ်တယ်ဘယ်ကောင်းမှုနဲ့ဆိုရမဆိုကိုပြည်သူလူထုမျက်နှာမှုအနည်းဆုံးဖြစ်မဲ့လမ်းကြောင်းကိုရွေးချယ်ပါမယ်အကောင်းဆုံးဖြစ်မဲ့လမ်းကြောင်းကဘာလဲဆိုရင်တော့ပြည့်စုံညှိနှိုင်းရေးလမ်းကြောင်းပဲလူထုရဲ့ဆန္ဒသဘောထားကိုနောက်ထောင်နေအမှုလမ်းကြောင်းပဲအဲ့ဒီခုကိုလက်ရှိကျွန်တော်တို့အနေနဲ့ခေါင်းစဉ်နှစ်ယောက်တက်ပြီးပြောတယ်ဝန်ကြီးချုပ်နဲ့ဗန္ဒာနဲ့စီမံခန့်ခွဲရေးဝန်ကြီးကိုကျွန်တော်တို့မရောက်ခေါင်းစဉ်တက်ပြီးပြောနေပြီ။ခြံတဲ့ဝန်ကြီးတွေခြံတဲ့လွတ်တော်မှတ်တွေဆက်တိုက်ဆိုင်နေပဲဆိုရင်ကျွန်တော်တို့အစိုးရရန်တရားခုလုံးကိုကျွန်တော်တို့ပြစ်ပြောကြရမှာဖြစ်တယ်။ခဲတာဝန်ရှိတဲ့ရဲရုံလည်းပြောချင်တယ်။ဒီကလူထုတွေရဲ့မေတ္တာကိုခံယူမလား။ဒီစီမံခန့်ခွဲမှုညံ့နေတဲ့ဝန်ကြီးနဲ့စီမံခန့်ခွဲရေးဝန်ကြီးရဲ့စကားကိုနားထောင်ပါလားအဲ့ဒီခုကိုရွေးချယ်ရမှာဖြစ်တယ်တကယ်တော့ဒီကိစ္စ
ခဏပြင်မှာဂျန်ဖက်ထုတ်ခွေတဲ့ကိစ္စကျွန်တော်ဒီနိုင်ငံတင်မဟုတ်ဘူးခြားနိုင်ငံကပါပြီးကုန်ပြီခင်ဗျားတို့ပုံရိပ်တွေချနေပြီကျွန်တော်အနေနဲ့ဒီကိစ္စကိုခင်ဗျားတို့တောင်းပန်ဖို့လိုတယ်အများဆုံးဆက်လက်မလုပ်ဖို့လည်းလိုတယ်ဆိုတာကိုပြောလို့တယ်နောက်ချက်တော့ဒီနိုင်ငံရဲ့ဆိုတဲ့ကိစ္စကိုခဏလိုမျိုးအကြမ်းဖက်ထုတ်ခွေးတယ်ဆိုတာကအာဏာရှင်နိုင်ငံမှာပဲကျွန်တော်တို့အများဆုံးတွေ့ရမှာဖြစ်တယ်ကျွန်တော်တို့ကတော့ဒီလူထုကတော့2015မှာတာဝန်ကြီးကြီးနဲ့ရွေးကောက်တင်မြောက်ခံပြီးမဲတွေပေးခဲ့ပြီးကျွန်တော်အနေနဲ့အစိုးရဖွဲ့ကိုမေတ္တာရပ်ခံချင်တာကဒီသူတွေအတွက်ပြန်တာဝန်ကြီးပေးပါလို့ကျွန်တော်အနေနဲ့ဒီကနေအားလုံးကိုသာမေတ္တာရပ်ခံလို့အားလုံးကျေးဇူးတင်ခုတော့ကျွန်တော်တို့ရဲ့ဝိုင်းအစုကပြင်ယူသမီဘက်ကအဲ့ဒါအားလုံးလက်ခေါ်လေးနဲ့ကြိုးစားပါဦးအားလုံးပဲမင်္ဂလာပါမင်္ဂလာပါကျမတို့ပြင်မျိုးသမီးစင်းရောပါဒီမှာရှိတဲ့လူငယ်လေးတွေကိုကျမတို့ကလာရောက်ပြီးတော့ဝင်းရပါတယ်ကျမတို့ကတပွေးတဲ့တသားလေးတွေပါကျမတို့လိုမျိုးသူတို့လိုမျိုးခံစားရတဲ့ဟာကိုကျမတို့ဆိုလို့ရှိရင်မခံနိုင်ပါဘူးဒါကြောင့်မို့လို့ဒီကလူငယ်လေးတွေကိုလည်းအရန်လေးစားပါတယ်သူတို့ကနောက်တစ်ခါမှခေါင်းဆောင်တွေဖြစ်တဲ့အတွက်ကြောင့်မို့ကျမတို့ကလည်းပဲသူတို့ကိုထောက်ခံလို့လာရောက်ဖြစ်ပါတယ်လို့ပြောပြီးတော့ဒီကုန်းဆက်ပါတယ်အကြောက်ကကျွန်တော်တို့ဗမာနိုင်ငံလုံးဆိုင်ရာတောင်းတများတမကထက်ကပါအပေးမှုချုပ်ကကျွန်တော်တို့ဒီမှာတပည့်သားရရှိတယ်ဆိုတော့နေထားတဲ့သူကကျွန်တော်ရဲ့ရည်ရွယ်ရာကိုပြောပြပေးမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါပထမဆုံးပြောချင်တာကအခုအားလုံးလည်းသိတဲ့ကိစ္စဘဒုကဘဒုပေါ်မှာကျေးဇူးရှိတဲ့စကားကိုကျွန်တော်တခုထောက်ပြချင်ပါတယ်ဘဒုဒီပြည်နယ်ကဘဒုပေါ်မှာကျေးဇူးရှိတယ်ဘဒုကကျေးဇူးရှိတယ်ကျွန်တော်တခုပဲထောက်ပြမယ်ဒီလေးလုံးရေးဗမာတွေပေါ်မှာကဒီပြည်နယ်ကကျေးဇူးရှိလားဗမာရဲ့ဒီပြည်နယ်ပေါ်ကျေးဇူးရှိလားတခုပဲကျွန်တော်ထောက်ပြဒီလေးလုံးရေးရပေါ်ဖြစ်တဲ့အခါမှာကျောင်းသားတွေဗမာတွေညာနဲ့ချင်းပြီးဒီပြည်နယ်ကိုလာခဲ့တယ်ဒီပြည်နယ်မှာကျွန်တော်တို့ရေုံတောက်ခဲ့တယ်ဒီပြည်နယ်သမင်းကိုစားခဲ့တယ်ဒါကအကောင်းဆုံးချက်ကဒီပြည်နယ်သားတွေကဗမာတွေပေါ်မှာကျေးဇူးရှိတယ်ဆိုတာပါပြောချင်တာအမိကိုကိစ္စကျွန်တော်တို့ကအမိကိုกินဖို့လိုတယ်လူပုဂ္ဂိုလ်အားဖြင့်လည်းအမိကိုกินဖို့လိုအတွင်းပေါ်အားဖြင့်လည်းအမိကိုกินဖို့လိုတယ်ပါတီတစ်ခုညနာတစ်ခုလူပုဂ္ဂိုလ်တစ်ခုကြောင့်အမိကိုရပြီးအာဏာရရဲ့အခါမှာကိုယ်ပြည်နယ်သားချင်းကြီးနောက်ကျိုးဓာတ်နဲ့ဆိုတာဒါဟာတစ်သဘောက်လုံးနဲ့ပဲဖြစ်ပါတယ်တစ်သဘောက်ချင်းမပေါက်ချင်းကလူမျိုးနဲ့မဆိုင်ဘူးidentity နဲ့မဆိုင်ဘူးလူပုဂ္ဂိုလ်နဲ့ပဲဆိုင်တယ်ကျွန်တော်တို့ဆိုင်နေနေတာလူပုဂ္ဂိုလ်ဖြစ်တယ်ကျွန်တော်ဒီမှာရက်တည်တာကျွန်တော်ထပ်ပြောမယ်ဆိုရင်ကျွန်တော်ကျေးဇူးဒီပြည်နယ်မှာဘာမှမရှိဘူးဒီပြည်နယ်ကျေးဇူးကျွန်တော်မှရှိတယ်ဒီရေကိုကျွန်တော်တို့တောက်ခဲ့တယ်ဒီမြေမှာရှိတဲ့ဆန်မားတွေကျွန်တော်တို့စားခဲ့တယ်ဒီပြည်နယ်မှာကျွန်တော်တို့မိကိုပဲတယ်တလုံးမဲ့ပြောလိုက်ပါမယ်ဒီပြည်နယ်ကဗမာတွေအားလုံးပေါ်မှာကျေးဇူးရှိပါတယ်မမေ့ပါနဲ့ဆိုတာပါပဲအားလုံးကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့သွားမယ်လမ်းကြောင်းလည်းသွားမယ်ဒီကနေ့ရှိနေတဲ့အစိုးရကကျွန်တော်တို့ကိုလူမျိုးဆိုပြီးကျင်းမြောင်းတဲ့ယူသွားဘက်ကိုတွန်းပို့နေတယ်ကျွန်တော်တို့ကအဲ့ဒီကျင်းမြောင်းတဲ့ယူသွားဘက်ကိုမရောက်ဘူးဆိုတာဒီမှာအစိုးရကြောင်စုံတဲ့တိုင်းရင်းသားတွေကတတ်သိခံနေပါပြီဒါကိုနောင်တရသင့်ပါတယ်နောင်တမရရင်အသိဉာဏ်မထီးတဲ့အစိုးရပါပဲဒီနောက်တစ်ယောက်ကဝိုင်းရမယ်အုပ်စုတွေကကျွန်တော်တို့ဒီပြောင်းတဲ့မိတ်ဆက်ပေးကြတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကဒီမိုကရေစီနဲ့ငြိမ်းချမ်းရေးမျိုးကြီးဖွဲ့ရပါကျွန်တော်ပြောချင်တာကဒီရဲ့အစိုးရပေါ့နော်အခုလက်ရှိအစိုးရဒီရဲ့အစိုးရတော်များဒီရဲ့တွေတိုင်းတွေမှာဘိုးချုပ်တီးရောက်ဆိုပြီးတော့လိုက်ပြီးတော့ဒီဆောင်နေတယ်ပေါ့နော်အဲ့ဟာပုံမှာဒီသူတွေကလက်ခံတဲ့နေရာမှာဘ
ဘုံတေးရုပ်ကိုဒီထောင်ပြီးတော့ပြည်သူတွေလက်ခံတဲ့နေရာမှာသူတို့ဒီထောင်တင်တဲ့သူတို့ရဲ့ခေါင်းဆောင်တွေကိုဒီထောင်မှုရည်ရှိပါတယ်ဘုရားဖြစ်သွားတဲ့မော်ကြီးနဲ့မှလည်းဓာတ်ကိစ္စမှလည်းဘုရားဆန်ဓာတ်နဲ့ထုံးမယ်ဆိုပြီးတော့လုပ်ကြပါလေပြည်သူတွေကန့်ကွက်နေတဲ့ဈာရရနေပြီးဘုရားဆန်နဲ့ပဲပေးခဲ့ပါလေအခုလည်းပြည်သူတွေကန့်ကွက်နေတဲ့ဈာရရနေပြီးဘုရားကျေးရုပ်ကိုတိဆောက်ခဲ့ပါလေအဲ့ဒါအစိုးရပြည်သူတွေကိုလေးစားပြီးဆောင်ကားရရောက်ပါလေပြည်သူတွေကိုဘီယူမဆိုင်တာပါအဲ့တော့ပြောစတာကဒီမနေ့ရရအောင်လို့တိုးပန်းခဲ့တဲ့နေမှာတိုင်းသားခေါင်းဆောင်တွေအများကြီးပါပါတယ်တိုင်းသားတွေကသူတို့ရဲ့ခေါင်းဆောင်တွေကိုသူတို့လေးထားဂုဏ်ပြုခြင်းနဲ့ဒါပေမဲ့အစိုးရကဘိုးချုပ်ကြီးရုပ်တူတဲ့ဘိုးချုပ်ဆန်တယောက်ထဲကိုဂုဏ်ပြုခြင်းနဲ့အဲ့ဒါဘာလို့ဖော်ပြချင်တာလဲသူတို့ကတမိုင်းကိုဖုံးဖယ်ချင်တာလားတမိုင်းမှာရှိခဲ့တဲ့တမိုင်းတစ်ချက်မှာရှိခဲ့တဲ့သူရဲကောင်းတွေကိုဖုံးဖယ်ပြီးတော့ဘိုးချုပ်တယောက်ထဲကိုပဲပြောနေပေးချင်တာလားဆိုတော့ဟာကိုမေးချင်ပါတယ်အစိုးရကိုမေးချင်ပါတယ်ပြည်သူတွေကလည်းကိုပြည်နယ်မှာရှိတဲ့ကိုတိုင်းရင်းသားတွေရဲ့ခေါင်းဆောင်တွေကိုအလေးထားချင်တဲ့အတွက်ကိုယ့်ရဲ့ခေါင်းဆောင်တွေပေါ်မှာကိုယ့်ရဲ့ခေါင်းဆောင်တွေကိုအသိခံပြုပြီးတော့ပို့ပြီးတော့ကိုယ့်ရဲ့ခေါင်းဆောင်တွေအားလုံးပဲပေါ့နော်ကျမတို့ဒီနေ့တောင်းဆိုတဲ့အဟာအားလုံးလည်းအစိုးရလည်းတည်တည်လောက်ဖြစ်နေပေါ့နော်အခုချိန်မှာကျမတို့စောက်တိုင်းနေတာကအစိုးရဖက်ကနေလာတော့ညှိနှိုင်းဖြစ်ရှင်းပြီးတော့ကျမတို့စောက်တိုင်းနေတယ်အချိန်တိုင်းတာခုလည်းကျမတို့ပြင်ညာထားပြီးဖြစ်တယ်ပေါ့နော်အဲ့ဒါမှလာတော့ညှိနှိုင်းဖို့မလုပ်ဘူးဆိုရင်ကျမတို့ဖက်ကနေစီစဉ်ထားတဲ့အတိုင်းကျမတို့ဆက်လုပ်သွားမယ်ပေါ့ကျမတို့အခုညှိနှိုင်းဖို့ကျမတို့စောက်တိုင်းနေပါတယ်ပေါ့နော်ဒါကိုကျမတို့တာဝန်ရှိတဲ့အစိုးရဖက်မှညှိနှိုင်းမှုတွေလည်းဖြစ်ဖြစ်ကျမတို့ဝန်ကြီးချုပ်ရဲ့စီမံဘဏ္ဍာဖြစ်လာရောက်ညှိနှိုင်းပေးဖို့ကျမတို့ဒီကနေထပ်ပြီးတော့မှအသိပေးပြင်ညာပါတယ်ပေါ့ကျွန်တော်တို့အခုချိန်မှာဒီကျေးရုပ်ကိစ္စကိုစပြီးတော့တည်လာတဲ့လူကကျွန်တော်ရဲ့ပြည်နယ်ဝီချုပ်ဖြစ်တယ်ဆိုတာကျွန်တော်သိထားပြီးသားဖြစ်တယ်အခုချိန်မှာကျွန်တော်ရဲ့တရားကာလမှာပြည်ချင်းချက်တွေညှိနှိုင်းမှုတွေကျွန်တော်တို့လူငယ်ဘက်ကတောင်းဆိုခဲ့တယ်ဘယ်ဘက်ကလူရှိတယ်ဘယ်ချင်းသားကပရိုက်တာပြည်ကိုဝယ်ချတယ်အခုချိန်မှာလည်းကျွန်တော်ပရိုက်တာပြည်ကလည်းဥဆောင်ပြီးလုပ်တယ်ဆိုတာကျွန်တော်ပြောခဲ့တယ်ကျွန်တော်အခုချိန်မှာညှိနှိုင်းမှုအရာကိုကျွန်တော်တို့တောင်းနေတာကျွန်တော်လူငယ်တွေကညှိနှိုင်းရဲ့အစီအစဉ်ကိုလုပ်ဆောင်ဖို့အစီအစဉ်ဖြစ်နေတယ်ဆိုတာကျွန်တော်ဒီများလေးပြောချင်တယ်အပြည့်စုံလာတဲ့ညှိနှိုင်းပေးပါကျွန်တော်တို့ပုံစံနေဆိုတဲ့ပရိုက်တာကလူတွေကလည်းဒီနေရာမှာလာရောက်ပြီးတော့ညှိနှိုင်းမှုတွေလုပ်ပေးပါမလုပ်နိုင်ဘူးဆိုရင်နောက်ဆက်တွဲတဲ့နာကိုဒီကျေးရုပ်ကိုတောင်းတဲ့ဖွဲ့လူတွေတောင်းရမှာဖြစ်ပါလေအခုချိန်မှာရောရင်းစံကမှုတွေဖြစ်လာနိုင်တယ်ဒီရဲ့တမိုင်းတဲ့ခံကဘာတူလဲဘာတူလဲဒါကဒီကနေ့ကျွန်တော်တို့ဒီရဲ့တမိုင်းကိုရိုင်းအောင်လုပ်ခဲ့တဲ့နေရာဝီချုပ်ဖြစ်တယ်ကျွန်တော်တို့ရဲ့ရေချမ်းတဲ့ဒီမှာနေတယ်ဒီလိုမျိုးဖြစ်အောင်လုပ်တာကတမိုင်းတဲ့ခံကဝီချုပ်ဖြစ်တယ်ဒီကျေးရုပ်ကိုစတင်ပြီးတော့အကောင့်ထဲဖဲလူကဘာတူလဲဒီလိုမျိုးပဲဘယ်နည်းလာသူတို့ကအခုချိန်မှာတောင်းလို့ယူလို့စိတ်မရှိပဲနဲ့ private တင်ကလည်းဥဆောင်နေစီပြီးတော့ဝယ်ချတယ်ဒီမှာကြည့်မယ်ဒီမှာကြားမယ်ဆိုရင် private တင်ကဥဆောင်နေလူတို့ကြော်တဲ့သူလာရောက်ညှိနှိုင်းပေးဖို့ကျွန်တော်ဒီနေ့နဲ့ဖိတ်ခေါ်တယ်အများဆုံးလာရောက်ပေးပါကျွန်တော်တို့ကဒီမှာတိုင်းတိုင်းလို့ဖြစ်တယ်ကျွန်တော်တို့ညှိနှိုင်းမဲ့အချိန်ကိုလည်းကျွန်တော်တို့ပြောထားတယ်ဒီမှာကျွန်တော်တို့အားလည်းပြည့်ရှိတယ်မင်းရခဲ့လည်းအစားတွေဝါထားတယ်ကျွန်တော်သိတယ်ကျွန်တော်တို့စိတ်သက်ခွန်အားပြည့်တဲ့ဒီကိုရောက်လာခြင်းဖြစ်တယ်ဒီမှာရှိတဲ့ကျွန်တော်တို့ဒါရောက်ညှိ
ကမှုမရှိဘူးဆိုရင်ကျွန်တော်တို့ကငငယ်ချမ်းတဲ့တိုင်းသားစိတ်ဓာတ်ပြီးပြည်တော်စုစိတ်ဓာတ်ပြီးကျွန်တော်တို့ဘယ်ရောက်မှဖြစ်လဲဒီဘက်ကတိုင်းသားစိတ်ဓာတ်ပြောရှိတဲ့ကျွန်တော်တက်ဆိုင်ရာမြန်မာနိုင်ငံရဲတပ်ဖွဲ့ကလည်းကျွန်တော်တို့ကိုသုံးပြမှမလုပ်ပါနဲ့ကျွန်တော်တိုင်းသားကိုချစ်တယ်ကျွန်တော်တိုင်းသားနဲ့တိုင်းနဲ့ရက်တီပဲဆိုရင်ကျွန်တော်တို့မဖြစ်ခဲ့ပါနဲ့ဘာဖြစ်လဲဒီနေ့ကတမိုင်းရဲ့တမိုင်းကိုပြောမယ်နေဖြစ်တယ်ဒီနေ့ကကျွန်တော်တို့ကအကြောင်းပြလာလို့ဆိုကျွန်တော်လည်းတမိုင်းမှာတရားခံနေဖြစ်သွားတယ်ကျွန်တော်တို့ကတိုင်းသားစိတ်ဓာတ်ရှိမယ်ဆိုရင်ကျွန်တော်တို့ရက်တီပေးပါအကြမ်းဖက်မှုတွေမလုပ်ပါနဲ့ကျွန်တော်လည်းငငယ်ချမ်းနဲ့ညီနိုင်မှုကိုတောင်းဆိုနေတာဘာဖြစ်လို့တောင်းဆိုလဲကျွန်တော်တို့ကလည်းတောင်းရှိတယ်ကျွန်တော်တို့ကလည်းကျွန်တော်ဆက်ချင်တာမဟုတ်ဘူးတိုက်ဆိုင်ရာဒီမှာရှိတဲ့ပုံကိုရလည်းတက်နိုင်တော့ငငယ်ချမ်းနဲ့ပြောင်းဆောင်ရွက်ပေးပါကျွန်တော်လည်းငငယ်ချမ်းမရှိနေမယ်ကျွန်တော်တို့ခုလမ်းစဉ်ကညီနိုင်ရေးလမ်းစဉ်ကိုကျွန်တော်ချနေတာကျွန်တော်ငယ်ချမ်းတော်ဒီလမ်းကိုကျွန်တော်လုပ်နေတာကျွန်တော်တို့ပြည်သူတွေကျွန်တော်တိုင်းသားတွေကငငယ်ချမ်းချမ်းနဲ့တောင်းဆိုမှုတွေကိုပဲပြုလုပ်နေတာဆိုတာဒီနေရာမှာတက်ပြီးပြနေပြီကျွန်တော်ဒီဆက်ပြီးတော့တိုက်ပွဲတော့မပြီးသေးဘူးကျွန်တော်ရဲ့ခံစားချက်နဲ့ဒီလောက်အရာရဲ့တက်လာတဲ့ကစိတ်သက်မှာကခံယူချက်တွေနဲ့ပြောရတဲ့တက်လာတယ်ကျွန်တော်တို့ကဒီတိုက်ပွဲကိုမပြီးမဆုံးချင်းတားမလားတားအားလုံးကျေးဇူးတင်တယ်ရန်ဒီကီမင်္ဂလာပါရန်ဒီရရင်ကျေးလားတိမ်မွေးလားနိုင်ပါလားကျွန်တော်တို့ပရိနီတိုင်းရင်းသားတွေကအင်မတန်မှရင်ကျေးပြီးတိမ်မွေးတဲ့တိုင်းရင်းသားတွေဖြစ်ပါတယ်ဒီနေ့မြစ်တာရက်ခံချင်တာကရဲတပ်ဖွဲ့တွေကထပ်မံပြီးတော့အကြမ်းဖက်မှုကိုမလုပ်ပါနဲ့အဲ့လိုအကြမ်းဖက်မှုမျိုးကိုလုပ်ရင်ဒီသူကကျိန်စာခတ်ပါလိမ့်မယ်ဒီနေ့လက်နဲ့ဆိုလို့အတူတချောင်းမပါတဲ့ကျွန်တော်တို့ဂရိနီတိုင်းရင်းသားတွေကိုရဲတပ်ဖွဲ့ကအကြမ်းဖက်မှုကိုပြုလုပ်ပြီးတော့ဒီနေရာနဲ့ထိုင်ရပါတဲ့သူရကောင်း၅ဦးလည်းကျွန်တော်တို့ဦးညွတ်ပါတယ်ဦးညွတ်သိသလားသူတို့တော့လက်ခုပ်တန်လေးကြားချင်ပါတယ်ကျွန်တော်တို့လူတွေဟာဌာနီတိုင်းသားလည်းဖြစ်တယ်ဂရိနီပြည်နယ်သားလည်းဖြစ်တယ်အဲ့လိုဖြစ်တဲ့အရေးအရာတွေမှာကျွန်တော်တို့တွေရဲ့တိုင်းသားဆိုင်ရာခွင့်ရေးကိုကျွန်တော်တို့တွေကတောင်းဆိုတော့အစိုးရတွေပဲပြည်မှုမြောက်တယ်ကျွန်တော်တို့ကိုတရားစွဲပါတယ်ကျွန်တော်ဆိုရင်တစ်ပတ်သေးကိုတရား3ကြိမ်စွဲခံရပါတယ်ဒါဖြစ်တယ်မလားမဖြစ်ဘူးကျွန်တော်တို့ရပါလေကျွန်တော်တို့ရပြည်မှုဖြစ်တယ်ကျွန်တော်တို့ရပါလေကိုယ်တိုင်ဒီတမန်ရဲ့ပဲထောမှမရဘူးတမန်ရှိမှလူမျိုးဆိုတာရှိရဖြစ်တယ်လူမျိုးရှိမှပဲပြည်နယ်ဆိုတာရှိရတာဖြစ်တယ်ကျွန်တော်တို့ကိုယ်ဒီတမန်ရလားမရဘူးကျွန်တော်တို့ကိုယ်ဒီတမန်ရကြလားမရဘူးကျွန်တော်တို့ကိုယ်ဒီတမန်ရကြလားမရဘူးဒါကိုကျွန်တော်တို့ဆက်လက်ပြီးထိုင်တိုင်းသွားဖို့လိုပါတယ်ကျွန်တော်တို့တွေကတောင်းဆိုချက်ကိုတောင်းဆိုနေတာဖြစ်တယ်ပထမတစ်ချက်ကကျွန်တော်တို့ကိုယ်ဒီပြည်နယ်နဲ့လာမချက်ဆိုင်ရဲ့ခြေရုပ်ကိုဖြတ်သိမ်းပေးပါဖယ်ရှားပေးပါတကယ်လို့မဖြတ်သိမ်းနိုင်ဘူးဆိုရင်လူလာတဲ့သူတွေရဲ့အိမ်ကိုရွှေ့ပေးပါရွှေ့ပေးတယ်လားမရွှေ့ပေးတယ်လားရွှေ့ပေးလို့အလို့ရှိရင်တပီနယ်လုံးအနက်မဲဘုံထောင်မှာလွတ်လပ်တဲ့မဲကော်မရှင်ဖွဲ့ပေးပါတကယ်လို့မဲဘုံထောင်ပေးခဲ့ရင်ဒီနေ့လိုက်တော်မျိုးပေါ်မှာအလီရောင်လေးလွှမ်းနေလို့ကျွန်တော်တို့လည်းအနိုင်ရမှာဖြစ်တယ်အနိုင်ရမှာမရောက်လားကျွန်တော်တို့ရပါတယ်လေခရစ်ယာန်သမိုင်းရဆိုင်လားမရောက်လားမရဘူးခရစ်
ချုပ်နောက်ဖက်ပေးရင်းနဲ့စီးပွားစီမံဘဏ္ဍာဝန်ကြီးဦးမောင်မောင်နောက်ဖက်ပေးရင်းဖြစ်တယ်သူတို့မျိုးနောက်ဖက်တင်လားမနောက်ဖက်တင်ဘူးလားနောက်ဖက်တင်တပီနယ်လုံးမှာမဲဆန္ဒနဲ့မဲဆဲဆိုတဲ့မဲဆန္ဒနဲ့တီတီလေးကတက်လာတဲ့လူပြောက်က925ရောက်ကိုပဲကိုစားပြုပါတယ်နောက်တစ်ယောက်ကရွေးကောက်ခံမဟုတ်ဘူးဒီလူနှစ်ယောက်ကကျွန်တော်တို့ကိုအနိုင်ကျင့်တာဖြစ်တယ်လားမဲမရတဲ့လူနဲ့925ရောက်ကိုပဲကိုစားပြုပြီးမဲရတဲ့လူတွေကကျွန်တော်တို့ဂရင်းကြီးတွေကိုအနိုင်ကျင့်တာခံနိုင်လားမခံနိုင်ပါဘူးကျွန်တော်တို့ရပါလေဂရင်းကြီးသမက်ရိုင်းလားကျွန်တော်တို့ဂရင်းကြီးသမက်ရိုင်းရဘူးလားကျွန်တော်ရဲ့တပ်ပြတောင်းဆိုချက်ကကျေးရုပ်ကိစ္စကြောင့်တရားစွဲဆိုခြင်းခံရတဲ့ပြည်သူလူငယ်တွေကိုတရားစွဲဆိုပြီးရက်ဆိုင်ပေးဖို့ဖြစ်တယ်ကျွန်တော်တို့တွေကတိုင်းသားတွေဖြစ်တယ်ကျွန်တော်တို့ဒီမှာကျွန်တော်တို့နေပြီးတော့ကျွန်တော်တို့ရဲ့သဘောဆန္ဒကိုပေါ်ထုတ်ပြတဲ့အခါမှာကျွန်တော်တို့တရားစွဲဆိုတယ်ဖြစ်တယ်လားမဖြစ်တယ်လားကျွန်တော်တို့ရပါလေဝေဒီတမဲရိုင်းလားကျွန်တော်တို့ရပါလေဒီတောင်းဆိုချက်တောင်းချက်မရချင်းမရမချင်းကိုကျွန်တော်တို့ဒီမှာဆက်လက်ပြီးစောင့်ဆိုင်မယ်အစိုးရကညီနိုင်ရင်လမ်းတင်ရတာအဖြစ်တယ်ဆိုတာနားလည်ဖို့လိုတယ်ဒီမိုကရေစီခေတ်မှာအစိုးရကအာဏာရှင်ပြီးလူကြားတဲ့နိုင်ငံရေးစိတ်ဓာတ်ရှိတဲ့လူငယ်တွေကိုဖိနှိပ်တာဘယ်တော့မှမတရားပါဘူးကျွန်တော်တို့ခရနီယာပြည်တော်စုမှာပေါင်းလာနှစ်ပေါင်း80ကျော်ပါပြီကျွန်တော်တို့ပြည်တော်စုရဲ့တိုင်းသားဖြစ်တည်မှုခွင့်ရရခဲ့ဘူးလားမရဘူးရခဲ့ဘူးလားမရခဲ့ဘူးကျွန်တော်တို့မြေမှာနေပြီးတော့ကျွန်တော်တို့အနိုင်ကျင့်ခံရပါတယ်ဒါဖြစ်တယ်လားမဖြစ်ဘူးဒီနေ့ဒီညမှာယတိပြကျွန်တော်အမြဲပြောနေကြစကားကိုကျွန်တော်ပြောပါမယ်အမျိုးသားတန်းတူရေးမဖြေရှင်းနိုင်တဲ့တိုးတက်ရေးကိုတွားလို့မရပါဘူး။ဒါကြောင့်ကျွန်တော်တို့ထားနေတိုင်းလိုက်ပြည်ကြီးတွေရဲ့သဘောဆန္ဒကိုမြည်စားလိုက်လာဖို့လုပ်တယ်။ဒါကိုအစိုးရတွေကလည်းသိဖို့လုပ်ပါတယ်။ကျွန်တော်တို့ကိုဖိနှိပ်နေတဲ့ဝင်းကြီးချုပ်ကလောက်ထွက်တင်လားမလောက်ထွက်တင်လား။လောက်ထွက်တင်တယ်။ဝင်းကောက်ခံမို့တဲ့မမောလောက်ထွက်တင်လားမလောက်ထွက်တင်လား။လောက်ထွက်တင်တယ်။ဒါကကျွန်တော်တို့ပြည်ကြီးပြည်သူတွေရဲ့ဆန္ဒဖြစ်တယ်။ပြည်ကြီးသမရဘယ်တော့မှမရဘူး။ခရနီတမဲဘယ်တော့မှမရဘူးကျွန်တော်တို့ရခရနီဖြစ်တယ်ခရနီတမဲဘယ်တော့မှလည်းမရနိုင်ဘူးဒါကြောင့်ကျွန်တော်တို့ပြည်နယ်နဲ့ဘာမှမသက်ဆိုင်တဲ့ကြီးရုပ်ကိုဘုံပကာတနာအနေနဲ့နာမည်ကြီးစင်လို့အာဏာရကျွန်တော်တို့လာမထားနဲ့ကျွန်တော်တို့ခရနီမှာမိသားအားကြတဲ့ပုံကိုယ်တွေရှိတယ်ဥပမာကျွန်တော်တို့ခွေးစောတာဖြစ်တဲ့ကေဘလူဒီနေရာမှာဘယ်သူရောက်ရှိတင်လာတာဆိုကေဘလူကျွန်တော်တို့ဒီမှာကျွန်တော်တို့ကိုစီအမျိုးသားကောင်းဆောင်တွေရှိကြတယ်ဒီနေ့ကျွန်တော်တို့ထားနိုင်ပြီလားထားနိုင်ပြီလားကျွန်တော်တို့တွေကဘိုလ်ချုပ်ရဲ့တတိပေးခဲ့တဲ့တန်းတူရေးကိုပဲတောင်းဆိုနေတာဖြစ်တယ်အမျိုးသားတန်းတူရေးကဘိုလ်ချုပ်အောင်ဆန်းကျွန်တော်တို့ပြည်နယ်မှာတညလာအိတ်ဖူးတဲ့ချိန်သူတတိပေးဘူးလာရှိတယ်ကျွန်တော်တို့ခရနီတွေကပြည်တော်စုမှာပါဝင်အမျိုးသားတန်းတူရေးကိုအခြေတည်ပြီးတည်ဆောက်မယ်လို့ပြောတယ်။ဂရင်းဒီပြည်မှာဂရင်းဒီပဲအုပ်ချုပ်ရမယ်။ဂရင်းဒီပြည်မှာဂရင်းဒီပဲအုပ်ချုပ်ရမယ်။ဒါဘောချုပ်အတိပေးကြတဲ့စကားဖြစ်တယ်။ဒါကိုဒီနေ့ချိန်ထိအကောင့်ထဲမဖော်ပေးနိုင်ဘူး။ကျွန်တော်တို့အမျိုးသားတန်းတူရေးရပြီလား။မရဘူး။ဒါဆိုရင်ဘောချုပ်အောင်ဆန်းရဲ့ဒီကဝိတွေမပေးထိုင်းနိုင်ဒီပဲနဲ့ဘိုးချုပ်အောင်ဆိုင်ရဲ့ခြေရုံလာတေးတာဖြစ်တယ်လားဖြစ်တယ်လားဖြစ်တယ်ဘူးကျွန်တော်တို့ရဲ့တမိုင်းကိုဖျောက်ဖျက်နေတာဖြစ်တယ်လားဖြစ်တယ်လားဖြစ်တယ်ဘူးဂရနီရဘယ်တော့မှမရဘူးဂရနီတမိုင်းရဘယ်တော့မှမရဘူးကျွန်တော်တို့တွေကဘာလဲဂရနီကျွန်တော်တို့ရဲ့သဘောဆန္ဒကဘိုးချုပ်ခြေရုံဖြုတ်ချရပဲဖြစ်တယ်ကျွန်တော်တို့ရဲ့သဘောဆန္ဒကဘာလဲဘိုးချုပ်ခြေရုံဖြုတ်ချရကျွန်တော်တို့ရဲ့တောင်းဆိုချက်တောင်းချက်ကိုမရမချင်းကျွန်တော်တို့ဒီနေရာနေမထွက်ပါဘူးခရနီသမိုင်းကဘယ်တော့မှမရဘူးဒါဟာလူထုရဲ့ဆန္ဒဖြစ်တယ်ဒီနေ့ဟာခရနီပြည်ရဲ့လွိုက်ကုန်မျိုးသမိုင်းမှာအနည်းအောင်လွှမ်းတဲ့ရက်ဖြစ်တယ်ဒီနေ့ကဘာလွှမ်းတဲ့ရက်ဖြစ်လဲကျွန်
တော်တို့တွေကပါလေကျွန်တော်တို့ရဲ့တမိုင်းကလည်းဘယ်တော့မှမဆိုင်ခဲ့ဘူးဒီလိုပဲကျွန်တော်တို့ရဲ့တမိုင်းကိုအဖျက်ဖျက်ခံနိုင်လားကျွန်တော်တို့ပြည်တော်စုမှာနှစ်ပေါင်း90ကျော်နဲ့ပေါင်းလာပြီဒါတော့ကျွန်တော်တို့အခုချိန်ကြီးအနိုင်ကျင့်ခံရတော့မယ်ဒီဌာနေတိုင်းရင်းသားတွေရဲ့သဘောဆန္ဒကိုနားထောင်သိလားမနားထောင်သိဘူးလားနားထောင်သိတယ်မဲ925မဲနဲ့တက်လာတဲ့သူကဟောနှုတ်ထွက်တယ်လားမနှုတ်ထွက်တယ်လားနှုတ်ထွက်တယ်မဲလည်းရဘူးရွေးကောက်ခံလည်းမဟုတ်ဘူးဒီသူလူထုကမဲပေးလိုက်တဲ့သူမဟုတ်တဲ့သူဖြစ်တဲ့ဥမမောနှုတ်ထွက်တယ်လားမနှုတ်ထွက်တယ်လားနှုတ်ထွက်တယ်ဒါဘူးရဆန္ဒလည်းဒါအဓိကကျွန်တော်တို့အမှတ်ရနေဖို့လိုတယ်ကျွန်တော်တို့ကဘူမျိုးကိုတိုက်နေတာမဟုတ်ဘူးပါတော်ကိုတိုက်နေတာမဟုတ်ဘူးပါတီကိုတိုက်နေတာမဟုတ်ပါဘူးကျွန်တော်တို့တိုက်နေတာကကျွန်တော်တို့ကိုအနိုင်ကျင့်နေတဲ့အာဏာရှင်တွေဖြစ်တဲ့ဥမမော်နဲ့ဥရုအဖောင်းရှင်တွေရောက်ပဲဖြစ်တယ်ဘယ်သူတွေကိုတိုက်နေလဲဥမမော်နဲ့ဥရုအဖောင်းရှင်ကျွန်တော်တို့တွေကဘာတွေလဲခရီးဒီတမိုင်းရိုင်းရဘူးလားမရိုင်းဘူးခရီးဒီတမိုင်းပဲတော့မှမရိုင်းဘူးကျွန်တော်တို့ခရီးဒီတွေကရဲရင်နဲ့တက်တည်ရှိတယ်ကျွန်တော်တို့ရဲ့အလိုအင်ဆန္ဒနဲ့ပတ်သက်ရင်ကျွန်တော်တို့ထောက်ဖို့ပြောရည်တဲ့ဒါခရီးဒီဖြစ်တယ်ဒါဘာဖြစ်တယ်လဲခရီးဒီဒါကြောင့်ကျွန်တော်တို့ငင်းငင်းချက်ချက်နဲ့ဒီမှာဆက်လက်ပြီးစောင့်ဆိုင်နေကျွန်တော်တို့ကအစိုးရရဲ့တွဲဆောင်ညီနိုင်မှုကိုကျွန်တော်တို့လုပ်ချင်ပါတယ်အစိုးရကတွဲဆောင်မညီနိုင်ခြင်းကိုကျွန်တော်တို့ဒီမှာသိမနိုင်ပါဘူးကျွန်တော်တို့ခရီးဒီတမိုင်းရောကျွန်တော်တို့ခရီးဒီတမိုင်းရောကျွန်တော်တို့ရပါလိလေကျွန်တော်တို့ရပါလိလေကျွန်တော်တို့တမိုင်းဟာအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ကအခုချိန်ထိစီစံညီနိုင်ရေးလမ်းစဉ်ကိုပဲကျွန်တော်တို့စောင့်ဆိုင်းနေတာဖြစ်တယ်။တက်ဆိုင်ရာပုဂ္ဂိုလ်ကိုနာမည်တက်ပြီးတော့ကျွန်တော်တို့ခေါ်ခဲ့ပြီးဒါလည်းခေါ်နေသေးတယ်။ကျွန်တော်တို့ကစီကံရှိတဲ့လူတွေကျွန်တော်တို့ကပြည်သူတွေဖြစ်တယ်။ကျွန်တော်တို့ပြည်သူဆိုရလို့ပြောနေတဲ့လူတွေကအခုချိန်မှာထွက်လာဖို့လိုပါပြီ။ပြည်သူကရုပ်တော့ခံရောက်ထားလို့ဟဲ့ဝီကြီးတွေဖြစ်တယ်။လို့တော့ဘာလို့ဖြစ်လာလဲ။တက်ဆိုင်ရာဆေးရတွေကခုချိန်မှာလာပြီးတော့ဖြည့်ရှင်းပြရမယ်ဒီသူတွေတောင်းဆိုနေတဲ့တန်ဖိုးလူလူချိတဲ့ဆေးရကဒီသူဆေးရမဟုတ်ဘူးဒီလိုနဲ့ခုချိန်မှာဒီကိစ္စကိုတောင်းပေါ်ထွက်တဲ့လူကိုကျွန်တော်နာမည်တက်ပြီးခေါ်တယ်နာမည်တက်ပြီးတော့ကျွန်တော်ညီနေလမ်းစဉ်တွေကိုတွားဖို့ကျွန်တော်တို့ခုချိန်မှာပြောနေတယ်ကျွန်တော်မှာခွန်အားပြည့်ရှိတယ်ကျွန်တော်မှာညီနဲ့တွဲရရှိတယ်စိတ်သက်ရှိတယ်ကျွန်တော်ရက်တီချက်ရရှိတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ညီနိုင်လမ်းစဉ်ကိုပဲတွားရတဲ့ကြောင့်လို့ကျွန်တော်ရဲ့စိတ်သက်တွေရက်တီချက်တွေကိုတစ်ခါမှစိုက်ကင်ထားကြပါလို့ကျွန်တော်ဒီနေ့လေးနဲ့တိုက်ဖို့ရှိတယ်တော့ချက်ကကျွန်တော်တို့တောင်းဆိုနေတာကအခုချိန်မှာဒီကျေးဇူးခေါ်ချပေးဖြစ်တယ်ကျွန်တော်တို့ရဲ့တောင်းဆိုလာတာဒီကနေ့နဲ့ပတ်သက်လာရင်ကျွန်တော်တမိုင်းအမှန်ကိုပေါ်ထွက်လာတယ်ဒေသရဲ့လက်ရည်ရတယ်လက်ခဲ့တာဒီနေ့နဲ့ဆိုတရားဆွေးဆိုမှုတွေကခေါ်လာချစ်လာတနည်းပြတော့တယ်ကျွန်တော်ရဲ့ညီနိုင်လမ်းစဉ်ကိုကျွန်တော်လုပ်ခဲ့တယ်သူတို့ကညီနိုင်လမ်းစဉ်ကိုမတော်မနဲ့ကျွန်တော်တို့ဖန်ဆီးထောင်ချတဲ့လမ်းစဉ်ပဲဒါကအစိုးရလက်ရမို့အစိုးရဆိုတာကကျွန်တော်ရဲ့ပြည်သူတွေကိုကာကွယ်ရမယ့်တောင်းလို့ရှိတယ်ခုကပြည်သူတွေကိုကာကွယ်မဲ့စားပြည်သူတွေကိုပြည်သူကြားနေရတိုက်ပြေးလို့ဖန်ဆီးရတယ်ပဲသူတို့ပြုလုပ်ခဲ့တယ်ကျွန်တော်ရဲ့တောင်းဆိုတာညီနိုင်တစ်ခုတာဖြစ်တယ်ဒီလိုချက်ကျေးရုပ်ဖယ်ရှားပေးဖြစ်တယ်ကျွန်တော်ရဲ့ပြည်သူတွေရဲ့တောင်းဆိုတဲ့တောင်းကိုနားထောင်ပေးဖြစ်တယ်ပြည်သူတောင်းကိုနားထောင်ပေးမှပဲကျွန်တော်ရဲ့အစိုးရဖြစ်တယ်ခုချိန်မှာကျွန်တော်တို့တောင်းဆိုရဆက်လက်ပြီးတော့အားရှိတယ်မလားရှိပါတယ်ကျွန်တော်တို့အခုကနေစပြီးအေးချမ်းချမ်းငြိမ်းငြိမ်းချမ်းချမ်းကိုထိုင်နေတဲ့နေရာမှာပဲထိုင်မယ်ကျွန်တော်တို့ဆက်လက်ပြီးစောင့်ဆိုင်မယ်ကျွန်တော်တို့ရဲ့ဟောပြောမှုတွေကိုကျွန်တော်တို့ဒီနေရာမှာပဲခဏနားမယ်ခဏနေကြရင်ကျွန်တော်တို့ပြန်စပါမယ်အားလုံးအေးချမ်းချမ်းထိုင်မလားမထိုင်ဘူးလားကျွန်တော်တို့ဂရင်းနီကဘယ်တော့မှမရိုင်းဘူးကျွန်တော်ဂရင်းနီကအားကြောင့်အေးချမ်းချမ်းနဲ့ထိုင်မယ်ကျွန်တော်တို့နောက်တစ်ချိန်ပြန်မစားမချင်းကျွန်တော်တို့ကောင်းကောင်းအနားယူမယ်
ကျွန်တော်တို့ဒီနိုင်ထိုင်တဲ့ရဲဘော်တွေဟိုညောင်းရည်လူလဲလို့ရတယ်ပြီးတော့မဟုတ်ရင်အေးစေးထိုင်နာလို့ရတယ်ပေါ့နော်အခုချိန်မှာကျွန်တော်တို့အာယူဖို့အချိန်ဖြစ်တယ်ကျွန်တော်တို့ရအာမွေထားရမယ်တို့တော်လိုင်းကမပြီးသေးဘူးညညာရဲ့စီစဉ်လည်းမလာသေးဘူးကျွန်တော်တို့မလာမချင်းကျွန်တော်တို့မှာအာမွေရမယ်တောင်းဝါကျွန်တော်တောင်းဝအားရှိအောင်ကျွန်တော်တို့တွေဟိုဝေးထားကြတာကျွန်တော်တို့တိုက်ပွဲကမပြီးသေးပါဘူး